ကျေးဇူးရှင်မာဒီဆရာတော်ဘုရားကြီးခွင့်ပြုလို့ယနေ့1340ခုနှစ်တရားမုံနာကြီးကျော်ရှိရနေမှာဟောကြားရမယ့်တရားကဟိန္ဒုထုပါဠိတော်လာနာဂတုပါမယ်နာဂတတာကယဟန္တာကိုလည်းဟောရဲ့ဝိနဂါကိုလည်းဟောရဲ့ကံတော်ပြီလေဟောဒီနေရာမှာတော့ဒီတော့မှာတော့ဆင်းမှုဟောပါတယ်ဆင်းတဲ့ကလည်းမင်းဆင်းမှုဟောပါတယ်မင်းဆင်းတဲ့ဥပမာပြားပြီးတော့မြတ်စွာဘုရားယဟန်ဒီမှာသုတ်တန်ဒီနာတော်ပါပဲဒါကြောင့်မို့လို့ခေါင်းကြီးဒီတော့ရဲ့နာဂတော့ရဲ့နာမည်ကိုမင်းဆင်းပါမှာကျင့်ဝေရာတရားတော်လို့နာမည်ပေးတာပါမင်းရှင်ဗမာကျင့်ဝေရာတရားတော်လို့နာမည်ပေးတာပါလေဒီတဲ့နာမည်ကိုခေါင်းကြီးနာမည်ပေးတာမင်းရှင်ဗမာကျင့်ဝေရာတရားတော်လို့နာမည်ပေးတာဘာနာမည်ပါလဲမင်းရှင်ဗမာကျင့်ဝေရာတရားတော်ဒီမင်းရှင်ဗမာကျင့်ဝေရာနာဂတုတ်တော်ကိုသုတ်တန်ဒီကနာတော်များစွာဘုရားရဟန်းတော်တို့ကိုတချိန်သောအခါမှာဟောကြားတော်မူခဲ့ပါတယ်။သဒွိဘိက္ခဝေသင်္ခိတာမနာကတောရိညောနာကောရာဇာရဟောဟောတိရာဇာဘောကောရိညောအင်္ဂံဒွေဝသင်္ဂံကိစ္စတိကတမေသဒွိဟိဣဒဘိက္ခဝေရိညောနာကောသောတာသာဟောတိဟန္တာသခန္တာသခန္တာသလို့စကြည့်ပြီးဟောကြားတော်မူပါတယ်။ဘိက္ခူတံတရာမေလာမီကိုညောသွေးထောက်သသိမြင်ကြတဲ့ဥရှင်သားရဟန်းတော်သတုဤ၄ပါးကုန်သောဣရိယအကြောင်းအင်္ဂါတို့နှင့်ဓမ္မနာတော်ပြည့်စုံသောရိညောမင်းဤနာဘောသင်သည်ရာဇာရဟောမင်းအားထိုက်ပြီးဟောသည့်ဖြစ်သာသာဘောကောမိယသုံးဆောင်ကြည့်ရိညောမိဟင်္ဂံတွေဝဟင်္ဂာစိတ်ပိုင်းခု၍သာလျှင်သင်္ဃာရေအတွက်ချင်းသူကိစ္စတိရောက်၏သတွေ၄ပါးတော့ဟူသည်ကတမဟိဘေတိတော်နိဣဒဤလောက၌ရိညောမိနာဘောသင်သည်သောတာသနာထောင်တတိလီဟောတိဖြစ်ဟန္တာသတ္တတတိလီဟောတိဖြစ်ခန္ဓာသာတိခန္ဓာတိလီဟောတိဖြစ်ခန္ဓာသာသွားရတိလီဟောတိဖြစ်လို့ဟောကြားတော်မူ။အစကြီးတည်းဟောကြားတော်မူတယ်။အဓိပ္ပာယ်ကတော့အင်္ဂါ၄ပါးနဲ့ပြည့်စုံတဲ့ဆင်ဟာမင်းဤဆင်ဖြစ်သွားနိုင်တယ်၊မင်းဤအတုံးဆောင်ဖြစ်သွားနိုင်တယ်၊မင်းအားထိုက်တဲ့ဆင်ဖြစ်သွားနိုင်တယ်၊မင်းဤအစိတ်ပိုင်းအင်္ဂါအစိတ်ပိုင်းအဖြစ်ဖြစ်ရွတ်ချင်းတို့ရောက်ရှိသွားနိုင်တယ်တဲ့ဒီအင်္ဂါ၄ပါးကဘယ်ဟာလဲလို့ဆိုတော့ပြဏဘဒီဆင်ဟာနားလဲနားထောင်တတ်တယ်နှစ်ဏဘသလဲသတ်တတ်တယ်သုံးဏဘသီလဲသီခံတတ်တယ်လေးဏဘသွားလဲသွားတတ်တယ်ဒီအင်္ဂါ၄ပါးနဲ့ပြည့်စုံသွားတယ်ဆင်ဟာမင်းနန်းတော်မှာတတိတချာကောင်းလို့ရရာစားဖွယ်တော့ဖွယ်ကောင်းလို့ရရာစီဝါရီနဲ့မွေးထအပ်တဲ့မင်းဆင်ဖြစ်သွားနိုင်ပါလေတိဏ္ဏဘကပါလေနားလဲနားထောင်တတ်တယ်နှစ်ဏဘကသက်လဲသတ်တတ်တယ်သုံးဏဘကသီလဲသီခံတတ်တယ်လေးဏဘကသွားလဲသွားတတ်တယ်ဒီအင်္ဂါ၄ပါးနဲ့ပြည့်စုံတဲ့ဆင်ဟာမင်းဤဆင်ဖြစ်သွားနိုင်တယ်တဲ့အဲ့ဒါလေးမှတ်မိလို့ရအောင်သောသောရိယတောင်မှတ်မိတာမှနေရာကြံအဲ့ဒါလိုက်ဆိုရအောင်နာထောင်တဖြာရိုက်အတိခံသွားရပြန်ရာအင်းလေးပြာပြည်ပါမင်းဆင်ဖြစ်သည်နာထောင်တဖြာရိုက်အတိခံသွားရပြန်ရာအင်းလေးပြာပြိ
ตาเล่ตัดตายามเเละตีเล่ติขันตายามเเละตวาเล่ตวาตายามเเละเด้ดีอิงกาลีบะเนี่ยปี่ตรงเนี่ยสินหาเนี่ยเมนันโดมาตะตีตะชะก้องโลยายาซะเวตอกเวสีวากองญาเนี่ยมุวิทาเนี่ยเมสินจิตวาနိုင်เเละเบลุนาท่องดะตะเล่โลสรุษิยดีสินหาตูปิโลกูเเละ အမှုကိစ္စကိုပဲဖြစ်စေသူမပြုလို့ဘူးတဲ့အမှုကိစ္စကိုပဲဖြစ်စေစင်တိန်စင်ဆရာကစေခိုင်းတဲ့အခါမှာစင်တိန်စေခိုင်းဆရာကပြောဆိုတဲ့အခါမှာဆုံးမတဲ့အခါမှာတူမတိန်လိုလိုချင်းချင်းလိုက်နာထောင်တာရမယ်အဲဒါလို့စင်တိန်ပြောဆိုတဲ့စကားကိုတူမကွာလိုက်ပြီးတော့နားထောင်တာတဲ့အားလေမင်းစင်ဖြစ်နိုင်ရဲ့အကြောင်းအင်္ဂါတစ်ပါးပါပဲတဲ့ เอราลีเลสามุลีสุยาอองโซสินเด้งเปียวโซสกาบูดาวีมะกวาไล่นาลีตะดีสินเด้งเปียวโซสกาบูดาวีมะกวาไล่นาลีตะดีสวัสดีครับสินเด้งเปียวโซ ဖြစ်စေမပြုတ်လို့ဘူးတဲ့အမှုကိစ္စဘုပဲဖြစ်စေမပြုတ်လို့ဘူးတဲ့အမှုကိစ္စဘုပဲဖြစ်စေစင်တိန်စင်စရာကပြောဆိုတဲ့စကားကိုလိုလိုချင်းချင်းလေးလေးစားစားလိုက်ပြောနားထောင်တတ်တာလေမင်းစင်ဖြစ်သွားနိုင်ခြင်းအကြောင်းအင်္ဂါတစ်ပါးပါပဲတဲ့တင်တာပါနှစ်နံပါတ်ကတော့တပ်ဖြတ်တတ်တယ်တဲ့တလက်တပ်ဖြတ်တတ်တယ်ရှိခေရှိခါကစစ်တိုက်ကြတယ်စစ်တိုက်ကြတာယခုခေတ်လိုခေတ်မီလက်နဲ့တည်းမရှိ
ဘာနဲ့စစ်တိုက်ကြတယ်လို့သူတို့ရှင်ရင်းယထာခြေဒီသူရဲ့ဆိုတဲ့စစ်အင်္ဂါ၄ပါးနဲ့စစ်တိုက်ကြရတယ်ဆင်းနဲ့လည်းစစ်တိုက်ကြရတယ်မြင်းနဲ့လည်းစစ်တိုက်ကြရတယ်ယထာလေးနဲ့လည်းစစ်တိုက်ကြရတယ်ခြေဒီသူရဲ့ကောင်သူကောင်နဲ့လည်းစစ်တိုက်ရတယ်အဲ့ဒီစစ်အင်္ဂါ၄ပါးနဲ့စစ်တိုက်ရတယ်အဲ့ဒါလို့စစ်တိုက်ရတဲ့ကစစ်မြေပြင်သို့ရောက်သွားတဲ့အခါဒီဆင်ဟာ တဖက်သောစိတ္တိဘက်ကလာတဲ့ဒုထလိုရောက်လာတဲ့ရှင်ကိုမိလို့ရှိရင်လည်းရှင်ကိုလည်းတတ်ပလိုက်တာပဲကနိုင်တဲ့အာသနဲ့လည်းကြည့်ဆုံးနဲ့တတ်လည်းတတ်ပလိုက်တာပဲတဲ့တဖက်သောစိတ္တိဘက်ကရင်းမှုမိမယ်ဆိုလို့ရှိရင်ဒီဆင်ဟာတတ်ပြလိုက်တာပဲတဲ့တဖက်သောစိတ္တိဘက်ကရထားမှုမိမယ်ဆိုလည်းတတ်လိုက်တာပဲရှင်မဟုတ်ပလိုက်တာပဲတဖက်သောစိတ္တိဘက်ကလူသွားကောင်းခြေတီးတည်းတွေကိုမိမယ်ဆို
Hello, Yanubaga, Kapeda City Bega, Lala Damia, Yanurigo, Mimita Yala, Yanurigo, Papi Data Hale, Minsin, Piss Guan, Hang, Jowing out of Baba, eh? Let someone like Swam, eh? ဒီရနော်တိလတိခန္ဓာတဲ့ဘယ်လိုတိခန္ဓာတလဲလို့သိမြင်မြင်မှာစိတ်တိုက်တဲ့အခါကြလို့ရှိရင်တဖက်သောစိတ္တိဘက်ကနေပြီးတော့ပြလိုက်တဲ့မြာဒန်းချက်နန်းဒန်းချက်ဒီဒုနဲ့ပြလိုက်တဲ့ဒန်းချက်တွေကိုမတွန့်သွားပါနဲ့ကြံ့ကြံ့တိခန္ဓာတဲ့တဲ့။နောက်ပြီးတော့မိမိစိတ္တိဘက်ကလည်းဒီစိတ်တက်ပုံထိုးပုံနေရာယူပုံနေရာမှာကြလို့ရှိရင်လည်းဒုနဲ့ရိုက်တဲ့နန်းနဲ့ထိုးတဲ့ချုံးန
Mimi Siddhi Vaga Yelnade Dhanjati Ule Tanjan Kamla Sikhamla Sipkuta Nai Aungtaya Nere Ehalo Tafadha Siddhi Vaga Pilaite Dhanjati Mimi Siddhi Vaga Yelnade Dhanjati Ule Tanjan Kamla Sikhamla Sikhamla Hale Mensin Pidwan Hanyi Jau Imad Vava Vere Ehrari Le Lai Suwame Simhi Vyama Yelhe Lanya ดันเจญญาอังคาติขังลีระติสิญญีเมมายะเหลลาญาดันเจญญาอังคาติขังลีระติ ตะเบ็ดตัวสิทธิกะขึ้นไล่แต่ดันเจติโอแลจัญญะติขานัยยะเมมิมิสิทธิเบกะเนียมะจะโลยัยแห่แต่ดันเจติโอแลจัญญะติขานัยยะเมเอตรุติขานัยดาติขานัยโลชิยเนี่ยเมสิผิดตัวจิอะจองอินาตะบาบะเวสรุฏฐะเมียตวาแลตวาดะเดเบลุตวาดะตะเลโลสรุชิยนานดอกะสิทธิ์ไตผู้ยาสิทธิ์ถั่วแต่อามาผิดสิ เสบวยมาสิอาวุธผิดสิเสชงผิดสิปิยะเนี่ยอาคามาสินเด้งอ่ะสีไข่เนี่ยอะยะเมหนาบะกูเตะเตะตวาอ่ะเลยดูยาพูดะอะยะกูผิดสิไม่ยาพูดะอะยะกูผิดสิดูตวาพูดะอะยะกูผิดสิดูมาตวาพูดะอะยะกูผิดสิสินเด้งอ่ะอุเตไปไล่ได้อะยะเมหนาบะหิเมียนสวาตวาดะตะหาเลยมิ้นสินผิดตวาหน่ายเนี่ยเจ้าอินาตะบาบะเลยเอ้อดาริแลซ้ำโหไล่สวามะ สินเดสียสินเดสียอยากูดาสินหาทินซัวตวาตะดีสินเดสียอยากูดาสินหาทินซัวตวาตะดี ยาผู้ได้อยากผู้ปิเสมยาผู้ได้อยากผู้ปิเสตูตวาจินะอยากผู้ปิเสมตวาจินะอยากผู้ปิเสสินเด้งกะสีไข่เนี่ยเบ็ดโกดีเทียนอาติเมียนซวนตวาดะยะเมเอดโลหิเมียนซวนตวาดะดาละเมสินผิดตวาจินะเจ้าอิงกะตะบาบะเวเตลีบาส่งตวาบิเมสินมาดีอิงกะลีบาเนี่ยปิส่งปิส่งตะโลตาธนาบองมายัสสะภะยิตาธนารอมายัสสะภะยิตาโรสิ ปุโรธุขันธ์องค์ใดเนี่ยอริยาภิกขุยาပြီးတော့တရားဥပ္ပယာမြတ်ဒီကိုရလို့တဲ့ပုဂ္ဂိုလ်များဟာလေအင်္ဂါ၄ပါးနဲ့ပြည့်စုံရမယ်အင်္ဂါ၄ပါးကဘာလဲဆိုရင်တရားဥပ္ပယာမြတ်ဒီနဲ့တရားဥပ္ပယာမြတ်ရဖို့ရအင်္ဂါ၄ပါးကဘာလဲဆိုရင်မရဖို့ရအင်္ဂါ၄ပါးကဘာလဲဆိုရင်မင်းသိမှာရှိတဲ့အင်္ဂါ၄ပါးတိုင်းပဲသာသနာတော်မှာ ญัสสาภยาอิตารติอริยาภิกขุยาภิกขุเตียรุติยามะติโกยะโลเดปกุเมหานาเลนาท่องทายะเมตัตเลตัตตายะเมทีเลทีขันทายะเมตวาเลตวาทายะเมดีอิงกาลีบาเนปี้สงเนปกุเมหาญัสสาภยาอิตารติอุโสทุโกขันธ์องค์ใดอริยาภิกขุดีอุโสเตียรุติยามะติยะสิทวานัยมาเร ဒီတော့နားလဲနားထောင်ကြရမယ်ဆင်ကတော့ဆင်ဒိဆင်ဆရာရဲ့စကားကိုတသွေးမတိန်လိုက်နားထောင်ရမယ်မြတ်စွာဘုရားရဲ့သာတော်ဒီတရားဥပ္ပယာမြတ်လေလို့ဆိုရင်မြတ်စွာဘုရားရဲ့စကားတော်ဒီလေလို့ဆိုရင်မြတ်စွာဘုရားရဲ့စကားတော်ဒီမြတ်စွာဘုရားဟောကြားတော်မူတဲ့သုတ်ဘိဓမ္မဝီနီလို့ခေါ်တဲ့မြတ်စွာဘုရားရဲ့သွေးမတိန်လိုက်နားရမယ်လူလူချင်းချင်းတသွေးမတိန်လိုက်ပြီးတော့နားထောင်နိုင်တာဟာလေတရားဥပ္ပယ
ညာစွာဘုရားရဲ့တပည့်သားဖြစ်တဲ့ဆရာတော်သံဃာတော်တွေဟောကြားတဲ့ညာစွာဘုရားရဲ့စကားတော်တွေကိုတသူမတိန်လိုက်နာရမယ်အဲ့ဒါလို့ဆရာတော်သံဃာတော်တွေဟောကြားအပ်တဲ့တရားတော်တွေကိုတသူမတိန်လူလူချင်းချင်းလိုက်နာထောင်နိုင်တာဟာလေတရားသူတရားများတွေရခြင်းအကြောင်းတစ်ပါးပါပဲအဲ့ဒါတွေလည်းခေါင်းကြီးဆောင်းဖို့ကလေးတွေသိထားလိုက်ဆိုရအောင် မင်းသင်ပါမှာကာရဏတွင်ကျင့်နိုင်ခြင်းကမြတ်ဓမ္မယအာတိတည်းမင်းသင်ပါမှာကာရဏတွင်ကျင့်နိုင်ခြင်းကမြတ်ဓမ္မယအာတိတည်း ဒီအားလေးပါနဲ့ဤဇုံအောင်လိုက်နာခြင်းကြောင့်နိုင်မယ်ဆိုလို့ရှင်တရားသူတရားများတွေရနိုင်တယ်ဆိုတဲ့အဓိပ္ပာယ်။နောက်ပြီးတော့မြတ်စွာဘုရားရဲ့စကားတော်ကိုသူတွေမတိန်လိုက်နာထောင်ရမယ်ဆိုတဲ့သံမုလင်းလိုက်စွာ။ဘုရားဟောဆိုသဘာဝကူတာမိမကွာလိုက်နာရပြီ။ဘုရားဟောဆို ဒါကူတာမိမကွာလိုက်နာရပြီ။ယခုချိန်ခါမှာတော့မြတ်စွာဘုရားသက်တော်ထင်ရှားမရှိတော့တဲ့အတွက်ကြောင့် ဘုရားစကားတွေလိုက်နာရပါလေဆရာတော်တန်ဃာတော်တွေရဲ့စကားတွေလိုက်နာထောင်နေရတယ်မြတ်စွာဘုရားဟောကြားတော်မူတဲ့အတိုင်းဟောကြားတဲ့တရားတော်တွေကိုတသွေးမကလိုက်နာနေရပါတယ်ယခုဒီသာရဏယိတ်တာမှာတော့ကျေးဇူးရှင်မာတိဆရာတော်ဘုရားကြီးရဲ့ဩဝါဒတွေကိုတသွေးမကလိုက်မနာနေရပါဘူးလားလိုက်နာနေရတယ်ကျင့်စေအားထုတ်စေ ယောဂီတွေကတော့ဘုရားစကားတွေလိုက်နာထောင်ရပါလေကမ္မထဆရာကြီးရဲ့စကားတော်တွေကိုတသိမနာလိုက်မနာထောင်ရဘူးလားကြီးစင်မာကြီးဆရာတော်ဘုရားကြီးကဘာတွေလိုက်နာထောင်ရမလဲလို့မိတ်ကြတာတွေအချင်းချင်းလေးပြည်သူများပြောရမယ်ဆိုလို့ရှိရင်ယဟန်တော်တန်ဃာတော်တွေဆိုလို့ရှိရင်ဒီမာစီကြီးတာတွေကိုရောက်လာတဲ့ယဟန်တော်တန်ဃာတော်တွေဟာအစာဥပမာတွေကရောက်လာကြတဲ့က မိတ္တကြီးရပစ္စည်းလို့ခေါ်တဲ့ချွေငွေပိုက်ဆံတွေမဆောင်ထားရဘူးမသိမ်းထားရဘူးအပြင်မြို့တိုင်းရွာတွေကိုသွားတဲ့အခါသင်္ကန်းယုံပြီးတော့သွားရမယ်စသည်ဖြင့်သုံးမဩဝါဒတွေပေးထားပါတယ်အားလုံးသောယောဂီတွေအတွက်လည်းအများကြီးစီကောင်းပေတယ်တရားတွေများများရရအောင်သုံးမဩဝါဒတွေမပေးထားပါဘူးလားပေးထားပါတယ်ယောဂီတွေဟာရှင်းစေဖြစ်တဲ့အာထုံဆက်ဖြစ်တဲ့ယောဂီကစကားမပြောရဘူး ဘုရားအခန်းကိုလည်းပတ်သွားလာခြင်းမပြုရဘူးစားတဲ့တောက်တဲ့အခါမှာလည်းငါရောက်တူစားလို့ရှိရင်ငါဘုတခုတိုင်းမိတွေ့သုံးစားရမှမိဝဲရမှစသည်ဖြင့်သုံးမထားတာတွေတွေ့မတိန်လိုက်နာမထောင်နေကြရပါဘူးလားလိုက်နာထောင်နေကြလို့ရှိရင်တရားသူကြံများရအကြောင်းဖြစ်တဲ့အင်္ဂါတွေနဲ့ပြည့်စုံနေကြတာပါပဲဓလုံမမဟုတ်ပါပဲနဲ့နာမထောင်နိုင်ကြဘူးလို့ဆိုလို့ရှိရင်တော့ တရားတို့တရားများရနိုင်ခြင်းအကြောင်းအင်္ဂါတော်ချို့တဲ့နေတယ်လို့ပဲဆိုရပါလိမ့်မယ်အဲ့ဒါလေးအခုချိန်ခါတော့မြတ်စွာဘုရားတတ်တော်ထင်ရှားမရှိတော့တဲ့အတွက်ကြောင့်ဆရာတော်တွေကိုစကားကိုပဲနားထောင်ရတဲ့အတွက်ကြောင့်အဲ့ဒီဆောင်မှုတွေလည်းလိုက်ဆိုရအောင်နော်ဆရာပြောဆိုသံဃာကူတာမိမကွာလိုက်နာရပြီသည် ဆရာပြောဆိုသံဃာကူတာမိမကွာလိုက်နာရပြီသည်ဆရာပြောဆိုသံဃာကူတာမိမကွာလိုက်နာရပြီသည်
ဒီမင်းစင်ပါမှာအကျင့်ဝရတရားတော်ဥဒ္ဒတိုင်ဆရာတော်နာတော်တွေဆုံးမဩဝါဒပေးတာကိုတလူမကွာလိုက်နာရမယ်တဲ့အဲ့လိုတလူမကွာလူလူချင်းချင်းလိုက်နာနိုင်တဲ့ပုဂ္ဂိုလ်များဟာတရားသူတရားများရနိုင်ခြင်းရဲ့အကြောင်းအင်္ဂါတစ်ပါးနဲ့ပြည့်စုံမိတာပါပဲမျက်နှာပါသွားကြစို့တတ်လဲတတ်တတ်တယ်မင်းစင်ကတော့တပည့်တော်ရံသူတွေကိုတတ်တတ်တယ်လို့ မိမိတို့တဏ္ဍာမှာလည်းယောဂီပုဂ္ဂိုလ်တွေတရားနာပရိသတ်နဲ့ယောဂီပုဂ္ဂိုလ်တွေတဏ္ဍာမှာယံသူရှိတယ်တဲ့ဘေးရလူတွေလည်းလို့ဆိုလို့ရှိရင်ကာမဝိတ္တ၊ရာပါဒဝိတ္တ၊ဝိဟိတဝိတ္တလို့ဆိုမိတို့ကုသိုလ်တရားတွေလူယူဖြည့်စီတတ်တဲ့အဲဒါလိုဝိတ္တတရားတွေအကုသိုလ်တရားတွေမိတို့တဏ္ဍာမှာဝင်လာတတ်တယ်ဝင်နေတတ်တယ်အဲလိုဝင်လာတာယံသူတွေပဲ ဒါဒီကိုမထားရအောင်ပဲတတ်ပြရမယ်။ပရိသတ်စစ်မြေမှာစစ်တက်ရတာနဲ့ယခုလိုပရိသတ်စစ်မြေမှာစစ်တက်ရတာတော့အမြင်အတွေ့အကြားတွေနဲ့တက်ရတယ်။ဒီတစ်ဖက်သောစစ်တီမှာအင်အားဘလောက်ရှိတယ်တဆင့်ကြားရတယ်မျက်စိနဲ့လည်းမာမြောင်းနေအဝေးတီမာမြောင်းနေကြည့်မယ်ဆိုရင်မြင်နိုင်တဲ့အဲ့လိုအမြင်အကြားအတွေ့တက်ရတဲ့စစ်နဲ့အမြင်မကြားမတွေ့ရတဲ့မြို့သာနာမှာလောဘဒေါသမောဟဒီကကိလေသာ ဒီနဲ့စစ်တက်ရတာဘယ်သူကခက်ပါတယ်လဲကိလေသာနဲ့စစ်တက်ရတာကိုခက်တယ်နော်ပဂရိသောမေတ္တာမတွေ့မတွေ့ရမမိဒါတွေနဲ့စစ်တက်ရတာအလွန်ခက်ခဲပါတယ်ပဂရိသောစင်ပွဲဒီမှာစစ်တက်ရတာကရပ်ပိုင်းလာပိုင်းနှစ်ပိုင်းတော့ပဲတက်ရပါတယ်အောင်ရင်လည်းအောင်ချိုးရင်လည်းချိုးမိမိတို့တဏ္ဍာမှာရှိနေကြတဲ့ကိလေသာနဲ့စစ်တက်ရတာဘယ်လောက်တက်ရပါမလဲသတ္တန္တရာလိုနိဗ္ဗာန်မရမချင်းယဟန္တာမှာဖြစ
ဒီမင်းစင်ပမာကျင့်ဝရတရားတော့ဒီမင်းစင်ပမာဝင်လာတဲ့အဲ့ဒါလို့အာဟုတ္တဝုဒ္ဒတရားတွေမထားရဘူးတဲ့ဆင်ဟာသူထာရောက်လာတဲ့တပည့်တော်စစ်တရားရံလူတွေကိုမထားပဲသတိတယ်လို့မိတို့တဏ္ဍာန်ကိုဝင်ရောက်လာတဲ့ကာမဝိတ္တဗျာပါဒဝိတ္တဥဟိန္ဒဝိတ္တစတဲ့အာဟုတ္တဝုဒ္ဒတရားတွေကိုလက်မခံထားရဘူးတိမခံထားရဘူးပယ်တိရမယ်ချက်ချင်းပယ်တိရမယ်တဲ့ဒီနေရာမှာကာမဝိတ္တ ญาบาดวิเตอุเหงดาวิเตโลปาริโมมาตัดใหญ่ลาได้กามวิเตเจ้าเนเนชินแจยาดิวิเตตรงมาเจ้าเนเนชินแจยาบะเมกามวิเตสระเบลุหาเลโลสรุษิญกายาวะกองเนเตปะกองเตอะสินอะตันอนะอะยะตาดิเอริอะสินอะตันอนะอะยะตาอะตุ้ยถิติโกขันษาโลเดสิทธิ์ดิตายาเดสิทธิ์กะลิดิอะจาสีลิดิผิดตาละกามวิเตเป้เด ရှိကခံစားမှုကြတဲ့ကောင်းမွန်ရာရာဖြစ်တဲ့အစင်းအတန်အနအရာသာအတွေ့အထိတွေကပြန်ပြီးတော့စဉ်းစားကြံစည်စိတ်ကူးနေတတ်တယ်။လာလတ္တခံစားစေဖြစ်တဲ့အစင်းကောင်းအနံ့ကောင်းအတန်ကောင်းအရာသာကောင်းအတွေ့အထိကောင်းဒီကိုလေစိတ်ကူးကြံစည်နေတတ်တယ်။အဲ့ဒါလို့ကောင်းမွန်ရာရာအာရုံတွေကိုလူကျင်တောင်းတာနှစ်သက်သာယာပျော်မှုတဲ့သဘောနဲ့ကြံစည်စိတ်ကူးနေတာကိုဘာလို့ခေါ်ပါလဲ ကာမဝိတ္တကိုလည်းမထားရဘူးပဲပြရမယ်တဲ့အဲဒီကာမဝိတ္တကတော့အပြင်ဘာမှနေတဲ့တရားဘောင်ကိုမဝင်ကြတဲ့တရားအမထုတ်ကူးကြတဲ့ပုဂ္ဂိုလ်ရဲ့အပြင်ဘာမှနေတဲ့လောကီယာတွေမှာဆောင်ရွက်နေတဲ့ပုဂ္ဂိုလ်တွေကတော့အများအားလုံးလိုပဲဒီကာမဝိတ္တတရားဝင်တာတော်တော်များများအချိန်ကာလများပါတယ်ယောဂီအနေနဲ့ကတော့ ဝင်လာနေတဲ့တော့နေပါလားဒါမှမဟုတ်လက်မကင်းတော့မကင်းဘူးတခါတခါဝင်လာတတ်ပါတယ်ရှုမနေရင်လည်းတခါလေးဝင်လာတာတခါတည်းလေးကျေးသွားတဲ့ကဝင်လာတတ်ပါပဲကာမဝိတ္တကတော့အားလုံးသောပုဂ္ဂိုလ်နဲ့ဆက်ဆံနေတတ်ပါတယ်ဝင်လာတတ်ပါတယ်ဗျာပါရဝိတ္တဆိုတာကတော့သူတော်ဘာကိုတတ်ဖြတ်လို့တဲ့ညင်းစေလို့တဲ့ပေကြောင်းအကြံစီတွေပါပဲလူအားဒီကို တတ်လို့တယ်ဖြတ်လို့တယ်အဲ့ဒါလိုအကျံစီပဲအဲ့ဒီဗျာပါရဝိတ္တသူတို့ဘာကိုတေချောင်းသီးစီလို့တဲ့အကျံစီတွေဖြစ်တာကတော့ယောဂီပုဂ္ဂိုလ်တွေနဲ့အခုတရားနာပိသအနေနဲ့တော့ဖြစ်တာမဲပါတယ်မဖြစ်နိုင်ပါဘူးလူကြာနေလူကြာစိတ်ကြာနေတကူကိုကြီးတွေဓမြကိုကြီးတွေတမုံကိုကြီးတွေအာနာရှင်ကြီးတွေဒီလိုစိတ်ကြမ်းလူကြာပုဂ္ဂိုလ်တွေကတော့သူတို့တဏ္ဍာမှာဖြစ်တာများပါတယ် သူတို့ကလည်းဒါလည်းပဲအသက်မွေးရတော့ဒီလိုပဲသူတို့ဘာကိုတတ်ပြဖို့ရာစိတ်ကူးကြံတရားမကြမကြထပ်တလဲလဲဖြစ်နေတတ်ပါတယ်အဲ့ဒါတော့သူတို့ဘာကိုတတ်ပြဖို့ရာအကျံစီဖြစ်တာကတော့ဘာလို့ခေါ်ပါလဲဗျာပါရဝိတ္တလို့ခေါ်ရတယ်ဝိဟိတဝိတ္တဆိုတာကတဘာသောပုဂ္ဂိုလ်ကြီးမြင်စေတာ
ရင်ရင်းစေတဲ့အကျံစီပါလေဒါလည်းအသင်တင်အာနာရှိနေတဲ့ပုံကိုယ်ရင်းများတော့မြေသူတို့တဏ္ဍာမှာဖြစ်တာများပါတယ်လူလူတော်တော့ပုံကိုယ်ကိုမိနဲ့မသိတဲ့ပုံကိုယ်များတော့အပြောနဲ့လဲစိတ်ဆင်းရဲကိုဆင်းရဲတော့အောင်ပြောလိုက်တယ်အလောက်တိုင်းနဲ့လဲကိုဆင်းရဲစိတ်ဆင်းရဲဖြစ်တော့နှိမ်ထားလိုက်တယ်ဥရေရလဲကိုဆင်းရဲစိတ်ဆင်းရဲဖြစ်အောင်လှုပ်ထားလိုက်တယ်အဲ့ဒါတွေဟာတဘာတော့ပုံကိ
ကိုယ်ကပါကာမဝိတ္တဆိုတော့ကာမဂုဏ်အာယုံ၅ပါးကာမဂုဏ်တရားကိုခံစားလို့တဲ့ဒါရလို့တဲ့အကျံစီတည်းဖြစ်နေတာကိုကာမဝိတ္တလို့ခေါ်တယ်။ဒါရတာဝိတ္တဆိုတာတော့တဘာသောပုဂ္ဂိုလ်ကိုစက်ပြလို့တဲ့အကျံစီတည်းဖြစ်နေတာကိုပြပါဝိဟိန္ဒဝိတ္တဆိုတော့တဘာသောပုဂ္ဂိုလ်တွေကိုမြင်စေလို့တဲ့အကျံစီတည်းဖြစ်နေတာကိုပြပါဝိဟိန္ဒဝိတ္တဆိုတော့တဘာသောပုဂ္ဂိုလ်တွေကိုမြင်စေလို့
lula. Janya kama widega. Ayo ngaba. Yo lula. Janya kama widega. ญาบาระวิเตสุอานะตุระบาอาปีจองญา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 บาระวิเตกาตุระบาอาปีจองญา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 
ပေးပြရမယ်တတ်ပြရမယ်ကာမဝိတ္တကိုဘာနဲ့ပေးရမလဲဆိုတော့နိက္ခမဝိတ္တနဲ့ပေးရမယ်တဲ့ဇာဘာဒဝိတ္တကိုတော့မေတ္တာဘာဝနာဖြင့်ပေးရမယ်ဝိညာဉ်ဝိတ္တကိုတော့ကရုဏာဘာဝနာဖြင့်ကရုဏာဘာဝနာပွားများသောအဖြစ်ပေးရမယ်ကာမဝိတ္တကိုနိက္ခမဝိတ္တဖြင့်ပေးရမယ်နိက္ခမဝိတ္တဆိုတာဘာ၄လဲဆိုတော့ အဘိဓမ္မာပထမဇာနာနိဗ္ဗာန်ကိုပေါ့စရီလို့ဆိုရတဲ့အချိန်ဖြစ်ရာဖြစ်တော့ရောက်တော့ရှင်ဟန်ရဲ့အချင်းမျိုးရှင်းတာလဲဒါလဲနိက္ခမပဲတဲ့ပထမဇာန်ရအောင်ရှင်းနေတာလဲနိက္ခမပဲတဲ့နိဗ္ဗာန်ကိုအာရုံပြုနေတာလဲနိက္ခမပဲတဲ့ဝိပဿနာရှုမှတ်ပွားများနေတာလဲနိက္ခမပဲ အလုံးစုံသောကုသိုလ်တရားတွေဒါနာကုသိုလ်တွေပြုတိလာတွေစောင့်တည်ဝေယောသာမှုကိစ္စတွေကုသိုလ်တရားတွေပြုနေတာလဲဒါလဲနိက္ခမပဲတဲ့အာယုံ၅ပါးကာမဂုဏ်တရားတွေကိုတာယာလို့တဲ့ခံစားလို့တဲ့ပျော်ပါလို့တဲ့အကြာစီလေးတွေဖြစ်လာလို့ရှိရင်အဲဒီနိက္ခမတွေထက်ကတမျိုးမျိုးနဲ့ပယ်ရမယ်ရှင်ဖြစ်ရာဖြစ်နဲ့ရောက်နေတဲ့ပုဂ္ဂိုလ်ကလည်းရှင်အချင်းယဟန်ဖြစ်နဲ့ပယ်ရတာပေါ့လေအခုရော
ဥပါဒနာနဲ့ပယ်နေရတယ်နော်နိဗ္ဗာန်ဉ္စဥပါဒနာလို့ဆိုတာဥပါဒနာရှုတဲ့နည်းဖြင့်မပယ်ရပါဘူးလားဘလို့ကြာဒီနေ့ဖြစ်လာလို့ရှိရင်ရှုမှတ်တဲ့နည်းနဲ့အောင်းနဲ့ပိန်နဲ့ထိုင်နဲ့ထိရဲ့ကွေးရဲ့ဆန်နဲ့ထိုင်နဲ့ထားတဲ့ဂိုင်းနဲ့ယူရဲ့သွားရဲ့သားနဲ့လို့မှတ်လိုက်လို့ရှိရင်ဝင်နိုင်ပါသေးလားဝင်နိုင်တော့ဒီကြာစီချင်းချင်းပြောက်တာပဲအဲ့ဒါပယ်တာပဲတဲ့ရှုမှတ်တဲ့နည်းနဲ့ပယ်တာကတော့အကောင်းဆုံးသောပယ်နည်းပါပဲတဲ့အခိုင်အုံဆုံးပဲတဲ့ပထမဇာနုပါလို့ရအောင်ရှင်းပြတော့မလွယ်လောက်ဘူးခုကခုကမှာပထမဇာန်ရအောင်ရှင်းတဲ့နည်းလားတွေက
ရှိတဲ့လောက်ပဲဖြစ်နေပါတယ်တည်ပြီးတော့မကျင့်နိုင်ကြပါဘူးအဲ့တော့ဝိပဿနာရှုတဲ့နည်းနဲ့အခုယောဂီတွေမပယ်နေကြပါဘူးလားပယ်နေကြပါတယ်အကောင်းဆုံးနည်းပဲအရင်များပြောင်းနိုင်ဆုံးနည်းပဲမှတ်လိုက်တဲ့နည်းတစ်ခါမှဟုတ်တယ်အကုန်လုံးပြောင်းသွားနိုင်ပါတယ်ဒါပါလားဦးကျက်ကတော့ဘာနဲ့ပယ်ရမလဲဆိုတော့မေတ္တာဘာဝနာဖြင့်ပယ်ရမယ်ဒါပါလားဆိုတာတတ်လို့ကြောင့်အကျံစီဖြစ်နေတာဒေါ
ရင်နဲ့ဟာမီးများမီးနိုင်ရေများရေနိုင်ဆိုတာကြောက်ကြပါလားကြောက်ကြပါလေအဲ့ဒီဒေါသာတိဥသောဗျာပါရဝိတ္တကိုမေတ္တာတိဥသောရေနဲ့မေတ္တာဘောနာစီးပြားသောအားဖြင့်ပယ်ဖြစ်ရပါတယ်မေတ္တာပွားပုံကတော့တော်များများပဲအခုခိုက်တာကုသိုလ်ဖြစ်ရောဗျာပါရကြောက်ရောလေးပွားများတာတော့မြင်မြင်နဲ့များမိမိနဲ့တွေ့ချင်ရတာပုဂ္ဂိုလ်သားသွားရောမိမိကဲ့သို့ပဲချမ်းသာပါစေစိတ်ထဲကလည်းချမ်းသာပါစေနှုတ်ဖြင့်လည်းချမ်းသာကြောင်းဒီပါပြောပြကိုယ်မူရာဖြင့်လည်းချမ်းသာကြောင်းဒီပဲပြုလုပ်ပေးတယ်ကာယကမေတ္တာဝစီကမေတ္တာရေဖြင့်မိမိနဲ့တွေ့ရကြုံရမြတ်ပုဂ္ဂိုလ်တွေကိုဆက်ဆံတာဟာဒါမေတ္တာပွားတာပဲတဲ့ကာယကမေတ္တာဝစီကမေတ္တာမနောကမေတ္တာမိမိနဲ့ကြည့်ကြုံများပုဂ္ဂိုလ်တွေရာမိမိကဲ့သို့ပဲချမ်းသာသွားကြပါစေချမ်းသာသွားကြပါစေလို့ဒီလိုစိတ်ထဲအားဖြင့်နှလုံးသွင်းကိုယ်ကလည်းပြုလုပ်ပြီးနှုတ်ကလည်းပြောဆိုတာကိုဒါကိုမေတ္တာပွားတယ်လို့ခေါ်တယ်အဲ့ဒီမေတ္တာဖြင့်ဘာကိုပယ်ရပါလဲဗျာပါဒဝိတ္တကိုပယ်ရတယ်ပယ်တတ်ပါပြီနော်အဲ့လိုဗျာပါဒဝိတ္တကအခုယောဂီတိတဏ္ဍာမှာဖြစ်တာနေပါတယ်လူကျန်းနေတဏ္ဍာမှာဖြစ်တယ်မိမိတို့နဲ့နီးစပ်တဲ့လူကျန်းနေဒီလိုစိတ်ဖြစ်ဖြစ်တာများတဲ့ပုဂ္ဂိုလ်တွေတစ်ဆင့်တရားဟောရတာပေါ့လေမေတ္တာမင်းများများပွားပြီလို့ကြောက်ရလို့မကောင်းပါဘူးလားကောင်းပါတယ်တကယ်တမ်းဆံရအောင်ပွားတဲ့နည်းလေးရှိတော့တယ်တကယ်တမ်းဆံရအောင်ပွားတဲ့နည်းတရားတော့အလုံးနဲ့ကြားဘူးကြပါတယ်တကယ်တမ်းသမာဓိတွေဖြစ်လာအောင်ပရမဇန်ရတဲ့ဖြစ်အောင်ပွားများတဲ့မေတ္တာဘာဝနာကိုလို့ထပ်ကထာမှာတော့ဖွင့်ပြပါတယ်အဲ့တော့အဲ့ဒီတကယ်တမ်းဆံဖြစ်အောင်ကတော့ပွားများပြီးတော့မိမိကိုယ်မိချူစွာမေတ္တာပို့ရမယ်နောက်ပြီးတော့မှမိမိအချစ်ခင်ဆုံးဖြစ်တဲ့သဘောတူမျိုးသားဖြစ်လို့ရှိတဲ့မျိုးသားအချစ်ခင်ဆုံးဖြစ်တဲ့ပုဂ္ဂိုလ်ရှိသောပွားရမယ်မျိုးသမီးဖြစ်လို့ရှိတဲ့မျိုးသမီးဖြစ်တဲ့မိမိအချစ်ခင်ဆုံးဖြစ်တဲ့မိခင်တို့မိမိရဲ့ညီမငယ်စသဖြင့်ဒီလိုပုဂ္ဂိုလ်ကြီးရှိသောမေတ္တာပွားရမယ်နောက်တတိယမချစ်တော့မမုန်းလို့ဖြစ်တဲ့အလယ်လာနိုင်ရှိတဲ့ပုဂ္ဂိုလ်ကြီးကိုမေတ္တာပွားရမယ်သရုတ်ထအနည်းနဲ့ရန်သူဖြစ်တဲ့ဝိရိယပုဂ္ဂိုလ်ကြီးကိုမေတ္တာပွားရမယ်မိမိကိုမိမိမေတ္တာပွားတော့မိချမ်းသာခြင်းတို့တပါးသောပုဂ္ဂိုလ်တွေချမ်းသာစီပါစေဆိုမေတ္တာအရှိန်ယူလိုက်တာပါမိချမ်းသာခြင်းတို့တပါးသောပုဂ္ဂိုလ်တွေလည်းချမ်းသာခြင်းမှာပဲလို့အဲ့ဒါလို့မေတ္တာဓာတ်ကိုပြောထောင်လိုက်တာပဲနောက်အချစ်ခင်ဆုံးဖြစ်တဲ့ပုဂ္ဂိုလ်အရင်ပွားရတယ်မေတ္တာဓာတ်မေတ္တာဓာတ်ဒီများများအားတက်ထက်တန်လာရအောင်အချစ်ခင်ဆုံးနဲ့ဖြစ်တဲ့ပုဂ္ဂိုလ်ပွားပြီးတဲ့အခါမချစ်လုံးမလုံးဖြစ်တဲ့လက်လက်နိုင်ဖြစ်တဲ့ပုဂ္ဂိုလ်ဒီပုံမှာမေတ္တာများများပြန့်နှံ့သွားနိုင်ပါတယ်မချစ်လို့မမုန်းလို့ဖြစ်တဲ့ပုံကိုယ်ဒီပုံမှာမေတ္တာပြန့်နှံ့သွားလို့မေတ္တာဓာတ်အားရကောင်းလာတဲ့အခါရန်သူပုံမှာမေတ္တာပွားလာလို့ရှိရင်မေတ္တာဓာတ်ဖြစ်သွားနိုင်ပါလေအဲ့ဒါလိုမိမိရောချစ်ခင်တဲ့ပုံကိုယ်ရောမချစ်လို့မမုန်းလို့ဖြစ်တဲ့အလယ်လာဖြစ်တဲ့ပုံကိုယ်ရောရန်သူဖြစ်တဲ့ပုံကိုယ်ရောတသားတည်းဖြစ်သွားလို့ရှိရင်ဒါမေတ္တာတော်အောင်မြင်လာပြီတဲ့အဲ့ဒီဘွားပုံလေးကတော့နည်းနည်းလေးတစ်ခေါက်လောက်တော့လိုက်ဆွေးကြည့်အောင်နော်ငါဒီရန်ကင်းပါစေသူရင်ကင်းပါစေ သင်ရဲ့ရင်ကင်းပါစေ မိမိကိုယ်ကိုချမ်းသာအောင်ရောက်ဆောင်နိုင်ပါစေ ဖြစ်ခင်အပ်သော ပြည့်ရာပုဂ္ဂိုလ်တို့သည်ရန်ကင်းကြပါစေ သူရင်ကင်းကြပါစေ သင်ရဲ့ရင်ကင်းကြပါစေမိမိကိုယ်ကိုချမ်းသာအောင်ရောက်ဆောင်နိုင်ကြပါစေ မချစ်လုံးမမုန်းလုံးအလယ်လာ၌တည်သောမိဇ္ဇတာပုဂ္ဂိုလ်တို့သည်ယံကင်းကြပါစေသူရင်ကင်းကြပါစေသင်ရဲ့ရင်ကင်းကြပါစေမိမိကိုယ်ကိုချမ်းသာအောင်ရောက်ဆောင်နိုင်ကြပါစေရန်သူဖြစ်သောဝိညာဉ်ပုဂ္ဂိုလ်တို့သည်ရန်ကင်းကြပါစေ
ကိုကိုချမ်းသာအောင်ရအောင်နိုင်ကြပါစေ။ဆင်းရဲခြင်းကင်းကြပါစေ။ဒီနေ့ကိုကိုချမ်းသာအောင်ရအောင်နိုင်ကြပါစေ။ဟဲ့တယ်လို့မိကိုကသာပြီးတော့မေတ္တာပါဝနာဖြင့်ပယ်တတ်ရတယ်နော်။ဝိညာဉ်တာဝိတ္တကိုတော့ဘာဘာဝနာဖြင့်ပယ်တတ်ရလဲဆိုကရုဏာဘာဝနာဖြင့်ပယ်တတ်ရတယ်။ကရုဏာကွာတဲ့ကရုဏာဘာဝနာဖြင့်ပယ်တတ်ရတယ်ကရုဏာဘာဝနာဆိုတာဒုက္ခမုတ်တူမေတ္တာပို့တယ်ထင်ပါတော
miara, kruna bua miara we. Duka yang ini buku tadwari, pematenare kruna dadi, biwa kilare ka, tadwari u, minzelu ya warong na. Ya na ino, aluna duka yang ini tadwari u, lukwa wazi, sudah kruna dadi, duka upelure, kruna dadi midanwa ni. เวรลาได้กะอ้าก้องลาได้กะตุตบ้าวินเสรุเดสิจัตติอาจารย์ศรีเยลุโลเปี่ยวตั้วနိုင်มาได้เอ้อดาเปราเวเด้เนาะเปราเวทีวิเดตตุมาโววิเดตตุมาผิดตาโวยอกีปุคคุเมียแลตะคาเนี่ยทีวิเดติผิดตาตัดเด้ชื่อว่าอาจารย์กันนี่ชื่อเดปุคคุเมียวิเดติเมียๆผิดตาบาเด้จิตุสิมารีจารย์ยายีลาโมลามีนี่กะ ဟောသွားတာအသိချင်းရှားပါတယ်အဲ့ဒီဒုက္ခလေးနဲ့ပဲထင်ရှားအောင်ပုံချလို့ပြောပြပါအောင်မယ်ယောဂိပုဂ္ဂိုလ်များလဲဒီလိုကာမဝိတ္တေပြပါတာဝိတ္တေဥဟိန္ဒဝိတ္တေဒီတခါတခါဖြစ်လာတတ်တယ်တချိန်တော့ကာမမြတ်စွာဘုရားဝါရောနစေမပြည့်ပြီပထမဘောဓိတွင်ပါသလိုရှိရင်မြတ်စွာဘုရားနာမနေပြီးတော့ပြုစုလုပ်ကြည့်တဲ့အလုပ်ကြည့်ရမမြဲသေးဘူးတဲ့တခါတခါရှင်မေကြီးရတခါတခါသူနဲ့ခတ်တရဟန်း တခါတည်းရတခါတည်းရရှင်စုံတာစတဲ့ဒီလိုအလုပ်ကျွေးတွေတလဲဒီတလဲဒီလုပ်ကျွေးနေကြတယ်တချိန်တော့ခါမှာမြတ်စွာဘုရားအဲ့ဒီဝါရုံနဲ့ဆယ်အတွင်းမှာပဲစာလိကာမြို့စာလိကာတောင်စာလိကာမြို့ရဲ့အနီးမှာစာလိကာတောင်မှာသတင်းဆုံးနေသတင်းဆုံးနေတဲ့ခါမှာအရှင်မေကြီးရကမြတ်စွာဘုရားအလုပ်ပြီးပြင်လုပ်ကျွေးနေတယ်အရှင်မေကြီးရတနေ့တော့ခါမှာဇန်တုဆိုတဲ့ရွာကိုဆုံးခံသွားပြီးတော့ဆုံးဖုံးပေးပြီးတ
นั่นชาวสัญญาชาวบุญนี่สัญญาชาวบุญนี่เนี่ยถ้ามาตัวเตี้ยอุ้ยยันดอกตัวกูมีอ่ะมีอะไรถ้ามาไอ้ที่เตี้ยอุ้ยยันดอกเนี่ยตัวอ่ะบิดอ่ะอันนั้นเตี้ยอาทุกชนิดสิ่งนั้นได้พิษเตี้ยอุ้ยยังอ่ะอันนั้นตายอ่ะตายอ่ะเลยจีนุ้ยอ่ะก็เนี่ยเตี้ยอุ้ยยังบอกไอ้ที่เตี้ยอุ้ยยันดอกเนี่ยตัวไอ้ที่เตี้ยอุ้ยยันดอกตัวอ่ะก็เตี้ยอาทุกชนิดสิ่งนั้นได้พิษละพิษละ ที่ตรงนั้นตัวไอ้ที่เดียวอุ้ยเนี่ยมาไม่เอพี่เนี่ยเต้นเลยเปลี่ยวบ้าไปละบ้าบ้างายาเลยบ้าบ้างายาปานว่าไอ้อุ้ยเนี่ยมาไม่เอพี่เนี่ยเปลี่ยวบ้าบ้านอุ้ยเนี่ยมาทุบเลยนี่แกบุเรอุ้ยเปลี่ยวไปเข้าแค่บุเรนี่อาถรรพ์พี่เด็กตัวจ๋าดีแต่ยังอุ้ยเนี่ยเราไม่นานเนี่ยไอ้ที่เดียวอุ้ยเราเรียกว่าไปว่าที่อาถรรพ์เนี่ยสิ่งนั้นได้พี่ละ ที่ไหนกันเนี่ยสวาบยาทำเบียนลาหรือเนี่ยสวาบยาอุ้ยเช่าได้เนี่ยสวาบยาเดี๋ยวอาทุกอย่างก่อนเนี่ยลงมือเดียวไปอย่างก่อนเนี่ยเดี๋ยวอุ้ยยันตัวเดียวตัวเดียวไปเลยเดี๋ยวเนี่ยสวาบยาคุ้มอยู่ไหมสุลุ่ยสิ่งที่เราไอ้เดี๋ยวอุ้ยยันตัวเดียวตัวเดียวอาทุกชิมาเลยเดี๋ยวเนี่ยสวาบยาเช่าได้เช่าได้เราเนี่ยสวาบยาบาบยาไม่จ่ายเลยสิที่ทำไม่กี่อย่างเจ้าเนี่ยเราดอกกาลาปะลงอาบยาทำหนูยันเดี๋ยวว่าไม่ยอมล
ဒီမှာတော့ဘာဘာလုပ်ကြည့်ရန်တဘာဘာမရောက်လာသေးမီတင်မသွားပြတန်ရန်တဘာဘာလုပ်ကြည့်ရန်တခါရှင်မေကြီးရတာရှိတာအော်လို့မြတ်စွာဘုရားပြောပြောတဲ့အခါရှင်မေကြီးရတာရှိတာအဆွဲလန်းနေရမင်းဖြစ်စဉ်ကာလုံးအဆွဲလန်းနေရရှိခဲ့တဲ့အတွက်ကြောင့်ဒီတရားဥယျာမှာဆွဲလန်းနေတယ်အဆွဲလန်းနေရရှိတဲ့အတွက်ကြောင့်အလုံးသွားခြင်းနေတော့မြတ်စွာဘုရားမှာတော့ကျုပ်ဝယ်ကိစ္စတွေအလုံးကြီးနေပါပြီမကိစ္
ဒီမင်းစင်ပါမှာအကျင့်ဝရတရားတော့တရားအထုတ်ချင်ပါတယ်ဗျာလူတရားတွေလျှောက်ထားလျှောက်ထားတယ်မြတ်စွာဘုရားရှင်ဤတိုင်းနဲ့ပြန်ပြီးတော့ပြောတယ်ရှင်သာမိဂိယယဟန္တာဘာဘာ
ရောက်လာတဲ့မြတ်ကာလပတ်လုံးဒီမှာသွားနေအောင်လို့ဒီပါအောင်လို့မြတ်စွာဘုရားဆိုင်တာဆိုင်တာလည်းသူမနေနိုင်ဘူးတတိယတစ်ပင်နဲ့ဒီတိုင်းပဲပြန်လျှောက်ထားတယ်လျှောက်ထားတဲ့ခါကျတော့မြတ်စွာဘုရားတုံးကျင်တိုင်းတိုင်းဆိုတာမတားတော့ဘူးဘယ်လိုတရားအားထုတ်ခြင်းနဲ့ဆိုလို့ရှိရင်လည်းသင်သွားဖို့ရာအချိန်ကာလကိုသင်ကိုယ်နဲ့တည်ပြီးတော့သွားခြင်းနဲ့သွားနိုင်တယ်ဆိုတဲ့အဓိပ္ပာယ်မျိုး
ဒီအဲ့ဒီတည့်ရဥယျာဉ်တော်တွေကိုသတ်ခဲ့တရားဥယျာဉ်တော်ရဲ့ရာတော့တရားပင်အနိတရားပင်ရင်မှာဒါဤတရားထိုင်တာပဲဒီမှာတရားထိုင်ထိုင်တဲ့အခါကျတော့ဘာကြီးပေါ်လာလဲလို့ဆိုရင်ပထမဆုံးမင်္ဂလာကြောက်ကြာကြီးပေါ်လာအရင်သူမင်းဖြစ်စဉ်ကာလကဒီပေါ်မှာပြောပါတဲ့မင်္ဂလာကြောက်ကြာကြီးသူအာယုန်နမိတ်ထဲမှာထင်လားသူကိုယ်လည်းသူပြန်ကြည့်လိုက်တဲ့အခါသူခန္ဓာကိုယ်ကလည်း မင်းမြောက်တဲ့ဓာရီနဲ့မင်းကြီးဖြစ်နေနောက်တစ်ခါဘာတွေပေါ်ကြလာပြန်လဲဆိုကကြီးတဲ့ဒီကပေါ်လာပြန်တယ်ကကြီးတဲ့၃မျိုးပေါ်လာတယ်တဲ့အရွယ်ကြီးကြီးကကြီးတဲ့အရွယ်လက်တန်းကားဖြစ်တဲ့ကကြီးတဲ့အရွယ်ငယ်တဲ့ကကြီးတဲ့ကကြီးတဲ့၃မျိုးတစ်ခါပေါ်လာသာတတိယကတော့ဘာပေါ်လာပြန်လဲဆိုလို့ရှိရင်အာနာဂါးတွေကရဲဂါးတွေကလူစုတစ်ယောက်ကိုဖမ်းလာတာပေါ်လာပေါ်လာတဲ့အခါ သူကအမိတ်ပြီးတယ်တရားကိုတော့လူစုတရားကိုတော့သတ်တရားမယ်လူစုတရားကိုတော့ချုပ်နှောင်ထားရမယ်ညှင်းဆဲထားရမယ်လို့အမိတ်ပြီးတယ်အဲ့ဒီမှာရှင်မေကြီးကဟာတရားထိုင်နေရင်ねဘာဝိတ္တတွေဖြစ်နေတာပါလဲဝိတ္တ၃မျိုးလောက်ဖြစ်နေတယ်နော်အကားကြီးတဲ့၃မျိုးပေါ်လာတယ်ပြောပါစရာသူကိုဖြေပြောတဲ့ကကြီးတွေမြင်းဖြစ်တော့ ပြောရတဲ့ကကြီးတယ်ပြောပါစရာကကြီးတယ်ကကြီးတယ်ကြီးတယ်ကကြီးတယ်အလတ်ကြီးကကြီးတယ်အငယ်လေးတွေပေါ်လာတာကဘာဝိတက်ပါလဲကာမဝိတက်ပြောပါစရာအာယုန်ဒီလူစုတရားကိုတတ်ပြရမယ်လို့အမိတ်ပြတာကဘာဝိတက်လဲလူစုတရားကိုချုပ်နှောင်ထားရမယ်လို့အမိတ်ပြတာကဘာဝိတက်လဲဝိညာဉ်တရားထိုင်နေမပေါ်နေပါဘူးလား ညသွားပြားစကားကိုနားထောင်မှုလားညသွားပြားစကားကိုနားမထောင်မှုလားနားမထောင်မဲ့ထွက်လာတော့မဟုတ်တဲ့ဝိတက်ဒီမပေါ်နေဘူးဥသောနေကြတယ်ဒီခါလေးနဲ့နတ်သားတွေနတ်သမီးတွေကလာကြတော့နေတယ်မပေါ်ကြပါဘူးလားအဲ့ဒါတွေကဘာဝိတက်တွေလဲကာမဝိတက်တွေပြောပါစရာအာယုန်တွေပေါ်လာတယ်ကာမဝိယောဂီတွေလည်းပေါ်တတ်တယ်ပေါ်လာလို့ရှိရင်ဘယ်နဲ့လောက်အောင်မှတ်ပြပေါ်ဘယ်နဲ့မှတ်ပြရမလဲမြင်တယ်မြင်တယ်မှတ်ပြလိ
ကျောင်းသားပြောသွားမယ်မှတ်တတ်ပါတယ်နော်မှတ်တတ်ပါတယ်အဲ့ဒါလို့ကာမဝိတ္တဇာပါဒဝိဟိတဝိတ္တရာအကြောင်းအားပြောသွားရှိရအကြောင်းကရှိတဲ့ပုဂ္ဂိုလ်တွေတရားထိုင်ခြင်းနဲ့ပေါ်တတ်တဲ့သမထင်ရှားပါဘူးလားရှားပါတယ်ဘာနဲ့ပြရမလဲရှုတဲ့မှတ်တဲ့နည်းနဲ့ဝိပဿနာရှုတတ်တဲ့ပုဂ္ဂိုလ်ကလွယ်လွယ်ပါပဲပေါ်လာတဲ့အာယုံပေါ်လာတဲ့အတိုင်းထင်ရှားရှိကကလေးမှာရှုလိုက်ရင်မပ
Tui win la nya. Wi de nya. Matha pe ya ni. Saya sin ma. Tui win la nya. Wi de nya. Matha pe ya ni. ဒီကတတိယသီလတိခံတရားမယ်။မြတ်စွာဘုရားရဲ့သားတော်ရှိအရိယာဖြစ်တရားတို့တရားများကိုလိုချင်တဲ့ပုဂ္ဂိုလ်များဟာသီလတိခံတရားမယ်တဲ့။သင်ကတော့နှစ်ဖက်သောရှိတိတို့ကပြီးခတ်တဲ့ဒဏ်ချက်တွေကိုသိခံရမယ်။ယောဂီရဲ့အနေနဲ့ကတော့ဘာကိုသိခံရမလဲလို့ဆိုလို့ချင်း
အပူကိုလည်းသိခံရမယ်အေးကိုလည်းသိခံရမယ်မှတ်ချင်းရင်းလေးနေဘူးမွေးကင်းတန်တို့ရဲ့အတွေ့အထိတွေကိုလည်းသိခံတတ်ရမယ်တဘာသောပုဂ္ဂိုလ်ရမကောင်းတဲ့ပြင်ပြောဆိုခဲ့ရတာတွေကိုလည်းသိခံရမယ်ဒုရုဒါနဒုရကထာနာဝဆနာပဌာနာလို့ပါဠိတော်မှာဆိုတယ်တဘာသောပုဂ္ဂိုလ်ရမကောင်းတာတွေမဟုတ်တာတွေမမှန်တာတွေမိကိုခဲ့ရပြောဆိုတာတွေကိုလည်းသိခံတတ်ရမယ်တဲ့သိခံနိုင်ရမယ်နောက်ပြီးတော့ ကိုယ်တွင်မှာဖြစ်ပေါ်လာတဲ့ယောဂဝေဒနာတွေကိုလည်းသိခံရမယ်အောင်တာနာရကျင်းနာကြိုက်တာခဲတာတွေဒီလောက်အောင်ဖြစ်တဲ့ယောဂဝေဒနာတွေကိုလည်းသိခံနိုင်ရမယ်သိခံရမယ်တဲ့အဲဒါလို့သိခံနိုင်တာဟာလေကိုယ်ဝင်ကိုယ်ပါဖြစ်တဲ့အတွေ့အထိတွေကိုမခန္ဓာဝေယာတွေကိုသိခံနိုင်တာဟာလေမြတ်စွာဘုရားရဲ့သာသနာတော်မှာတရားဥပဒေအများရနိုင်ခြင်းရဲ့အကြောင်းတစ်ပါးပါပဲတဲ့ အဲ့ဒါလေးလဲဆံမိုးလေးဆိုမှနိုင်ရှင်းကြရအောင်နော်မကောင်းစကားဝေရဏမြာအောင်သာသိခံနိုင်ရမည်မကောင်းစကားဝေရဏမြာအောင်သာသိခံနိုင်ရမည် အေးနဲ့တွေ့တဲ့အခါလဲသိခံတတ်ရမယ်တဲ့သိမခံနိုင်ပဲနဲ့အေးနဲ့တွေ့တဲ့အခါအပူကိုတောင်းတာနေမယ်ဆိုလို့ရှိရင်ဘာဖြစ်တာလဲလောဘဖြစ်တယ်နော်အေးတဲ့တွေ့တဲ့အခါအေးကိုသိခံမလို့မရှိမှပါပဲနဲ့အပူလေးရရင်ကောင်းပါပဲလို့တောင်းတာဒါပါပါလဲလောဘပဲကာမတောလောဘလို့ခေါ်တယ်အပူနဲ့တွေ့တဲ့အခါအေးလေးတောင်းတာရင်လဲလောဘပဲဖြစ်နေတာပဲ နောက်ပြီးတော့လူဘုံလူဘဝမှာဒါဒီလိုအပူအေးတွေတန်နေခံရတာပဲနတ်ဘုံနတ်ဘဝမှာဆိုတော့ခံရမှာမဟုတ်ပါဘူးလို့ဒီလိုတောင်းတာလိုက်တော့ပါပါလေတော့ပါပဲဘဝတော်လို့ခေါ်တယ်ဘဝကိုချမ်းသာတဲ့ဘဝကိုတောင်းတာဒါလည်းတော့ပါပဲငါသာသင်ခံရတယ်အပူငါခံရတယ်အေးဒါနေငါခံရတယ်လို့ဒီလိုစိတ်ထဲမှာဖြစ်လာတော့ဘာဖြစ်သွားကြမှာလဲဒိဋ္ဌိဖြစ်ပြန်တယ်ငါလို့မစွဲနေဘူးလား ငါအေးဒီခံရတယ်ငါပူဒီခံရတယ်လို့ဒီကအဲ့လိုကြည့်တာဒိဋ္ဌိဖြစ်ပြန်ရောပြီးမခံလို့ရှိရင်မိတ္တနာမှာလောဘဒေါသတွေမဖြစ်နေဘူးလားဒိဋ္ဌိတွေဖြစ်နေတယ်တဲ့သိခံပြီးတော့ရှုမှတ်ရမယ်အေးနဲ့တွေ့တဲ့အခါဘယ်လိုသိခံရမလဲဆိုတော့တက္ကရာမှာပြောတာကတော့ဘယ်လိုပြောလဲဆိုတော့အေးဒီသိတွေ့တဲ့အခါနှလုံးသွင်းတော့နေနဲ့ဘယ်လိုသိခံရမလဲလို့ဆိုလို့ရှိရင် ပုဂ္ဂိုလ်တ္တဝါတွေဆိုတာတုံးတဲ့ပုံမှာမရောက်ဘူးတဲ့ဌာနရဲ့လို့မရှိဘူးဘဝတန္တရာကလွန်ရှည်လျားတဲ့အတွက်ကြောင့်ဂုံလုံးတုံးတဲ့ပုံလုံးမှာဖြစ်ဘူးတဲ့ဘဝကြီးပဲလောကန္တရငရေမှာအလုံးအေးတဲ့နေရာထားမှာဖြစ်နေတွန်းကတော့ခန့်နိုင်တာပဲအခုဘာလို့ငါဒီအေးတောင်မခံနိုင်ရမှာလဲလို့ဒီလိုသိခံရမယ်တဲ့အပူနဲ့တွေ့တဲ့အခါလဲအဝေသိမှာကြာနေတော့ဒီတဲ့စာပေါင်း ပူတဲ့ဝိသိငရဲ့မိဘတွေခံနိုင်ရတဲ့အခုဒီလောက်ပူလေးကိုတရားအားထုတ်နေတဲ့အခါမှာဘာလို့မခံနိုင်ရမှာလဲလို့ဒီလိုသိခံရမယ်တဲ့ဇာလောင်မသိခင်တာတွေလိုပဲသိခံရမှာမှတ်ခြင်းကြီးကြိုက်တဲ့အခါမှာဒီလိုပဲဘဝဆက်တန္တရာစစ်ကားတွေတွေးပြီးသိခံရမှာမှတ်ခြင်းလေးကြိုက်တဲ့အခါကြာလို့ရှိရင်လေအလွန်သိမခံနိုင်တဲ့အခါကြာလို့ရှိရင်တိရိစ္ဆာန်ဖြစ်ခဲ့ဘဝတော့ကတိရိစ္ဆာန်ဖြစ်ခဲ့
ဒီမင်းစင်ပမာကျင့်ဝရတရားတော့ဒီမင်းစင်ပမာကျင့်ဝရတရားတော့ဒီခံရမယ်တဲ့ဆာလောင်မုန်တိတ်ထင်းကြီးသိပြီးတော့ဆာလောင်လာတဲ့မုန်တိတ်လာတဲ့ဆိုလို့ရှိရင်ဒီမခံနိုင်တော့အာကြီးလာတယ်ဆိုလို့ရှိရင်အဲ့ဒါလို့သန္တရာဝတ်ပြံလို့ဆင်ကြီးရပဲပြိတ္တာဖြစ်စဉ်ဘဝတော့တသက်ပါလို့ငါငါပြည့်ပြတ်နဲ့နေလာခဲ့ပြီးတော့အခုမှတဏှာကြီးလောက်မစားရတာဘာလို့ငါဒီမခံနိုင်ပဲနေရမှာလဲလို့ အဲ့ဒါလေးနဲ့တွေ့တဲ့အခါလဲအေးတဲ့သဘောလေးကိုတိတိကျကျသိအောင်အေးတယ်အေးတယ်အေးတယ်လို့စူးစက်စက်မှတ်လိုက်လို့ရှိရင်အေးတာလေးတစ်ခုပြီးတစ်ခုပြောက်တစ်ခုပြီးတစ်ခုပြောက်တာမမြင်နိုင်ပါဘူးလားမြင်နိုင်ပါတယ်အေးတာလေးနဲ့တွေ့တဲ့အခါလဲအေးတဲ့သဘောလေးကိုတိတိကျကျသိအောင်အေးတယ်အေးတယ်အေးတယ်လို့စူးစက်စက်မှတ်လိုက်လို့ရှိရင်အေးတာလေးတစ်ခုပြီးတစ်ခုပြောက်တစ်ခုပြီးတစ်ခုပြောက်ဒါလို့
ဒီစိတ်ဓာတ်ဒီသီမခန်းနဲ့စိတ်ဓာတ်ဒီဝင်နေမယ်ဆိုလို့ရှိရင်တရားရှိလို့ရပါမလားမရပါဘူးပြောမှပြောရတဲ့ရစလိုက်တာလို့ဒီလိုစိတ်ထဲမှာတနှုံနှုံဖြစ်နေလို့ရှိရင်တရားမှလို့မရတော့ဘူးဒါကိုသိခံနိုင်ရမယ်ဘယ်လိုသိခံရမလဲအဲ့ဒါလည်းသိခံတာတော့ကျွတ်မှတ်တဲ့နည်းနဲ့သိခံတာကောင်းဆုံးပဲမိမိဒါနာမှဒီလိုစိတ်ကလေးတနှုံနှုံဖြစ်နေစိတ်ဓာတ်ဝိပဿနာအနေနဲ့သိခံရတာပေါ့
ကောင်းစွာပြောဆိုတဲ့စကားကိုဒီမှာမကောင်းတဲ့ဖြင့်ပြောဆိုတဲ့စကားကိုလည်းပို့ပြီးတော့ဒီနေ့ဆရာတရားတယ်ကောင်းစွာပြောဆိုတယ်ဆိုတာသူ့ဘာတိတာလို့ဆိုတဲ့တုံမှာဟောကြားတာဒါတော့သင်္ကန်၅ပါးရှိပါတယ်ကောင်းစွာပြောဆိုတဲ့စကားသင်္ကန်၅ပါးရှိတယ်သင်္ကန်၅ပါးကတော့အခါအချိန်ကာလအားဖြင့်စွာပြောတယ်ဒီစကားကိုပြောသိမ့်ပြီဆိုတဲ့အချိန်ကာလကိုရှင်းပြီးတော့ပြောတာလဲကောင်းသောပြောဆိုခြင်းပ
ရှိရှိပြီးတော့ပြောခြင်းဟာလေဒါလည်းကောင်းသောပြောခြင်းပဲတဲ့အင်္ဂါ၅ပါးနဲ့ပြည့်စုံတဲ့ကောင်းစွာပြောတဲ့စကားပဲအခါအချင်းကာလအားလျော်စွာပြောတယ်မှန်ကန်တဲ့စကားကိုပြောတယ်ခါမှန်ကန်သိမ့်မွေးတဲ့စကားဖြင့်စကားလုံးဖြင့်ပြောတယ်အကျိုးရှိတဲ့စကားကိုပြောတယ်မေတ္တာရှိရှိပြီးတော့ပြောတယ်အဲ့ဒီအင်္ဂါ၅ပါးနဲ့ညီအောင်ပြောတဲ့စကားဟာကောင်းသောစကားပဲ ပြောင်းပြန်အားဖြင့်ဒီအင်္ဂါ၅ပါးကပြောင်းပြန်အားဖြင့်ပြောတဲ့စကားဟာမကောင်းသောစကားပဲအဲ့လိုမကောင်းသောပြောတဲ့စကားတွေကိုလည်းသိခံတတ်ရမယ်အချိန်ကာလမဟုတ်ဘဲနဲ့လာပြောတယ်မမှန်တဲ့စကားတွေမိမိကိုလာပြောတယ်ကျမ်းတတ်တဲ့စကားတွေကိုလာပြောတယ်အကျိုးမရှိတဲ့စကားတွေကိုပြောတယ်ဒေါသနဲ့ပြောတယ်ဆိုလို့ရှိရင်အဲ့ဒါမကောင်းတဲ့စကားပဲတဲ့ကောင်းတဲ့စကားလေးပြီးလို့ရှိရင်မကောင်းတဲ့စကားလေးထင
ကောင်းတဲ့စကားသူတို့ဒါနာမယ်အဲ့ဒါတို့မကောင်းသဖြင့်ပြောဆိုတဲ့စကားတွေကိုလည်းသိခံတတ်ရမယ်သိခံရမယ်တဲ့သိခံတာလည်းခုနပြောခဲ့တဲ့အတိုင်းရှုမှတ်တဲ့နည်းနဲ့သိခံတာတော့ကောင်းဆုံးပဲတရားတော်အားဖြင့်သိခံတာကောင်းဆုံးပဲကြားရကြားရမိသားနာမဖြစ်လာတဲ့ဒေါသလေးကိုလည်းဒေါသဖြစ်တယ်ဒေါသဖြစ်တယ်ဒေါသနဲ့တကွာဖြစ်တယ်စိတ်ကိုမှလို့ရှိနေစိတ်ဓာတ်ဥပဒနာဖြစ်တာတော့ဒေါသတက်
ကိုယ်ကဖြစ်ပေါ်လာတယ်ဝေဒနာတွေကိုလည်းသိခံရမယ်တဲ့သိခံတတ်ရမယ်နာတရားထိုင်တဲ့ခါတော့ဘုထင်ရှားတာပေါ့လေရပိုင်းထိုင်ကားကြပုဂ္ဂိုလ်တွေဘုထင်ရှားဆေးရဲ့စင်္ဂါရဲ့တုံးကနာရကျင်နာအောင်နာတွေပေါ်လာတဲ့အခါယောဂီတွေအနေနဲ့မှတ်တမ်းနေပါတယ်နာတယ်နာတယ်ကျင်တယ်ကျင်တယ်အောင်တယ်အောင်တယ်လို့ပေါ်တဲ့တိုင်းလိုက်ပြီးတော့မှတ်တာသိခံတာပဲတဲ့ ဒီမခါမနဲ့ခဏခဏနားရတဲ့အတိုင်းလိုက်ကြည့်နေလို့ရှိရင်တရားဥပဒေများရနိုင်ပါမလားညာစင်တွေတက်ပါတော့မလားမတက်တော့ဘူးနည်းနည်းလေးနားရတဲ့ဟိုဘက်ပြောင်းလိုက်နည်းနည်းလေးနားရတဲ့ကျင်နာနဲ့ဒီဘက်ပြောင်းလိုက်ဆိုရင်ဒီပုဒီရောဒီတရားတက်ပါတော့မလား
ဒီခံနိုင်တော့ဒီခံရမှာဒါမှမဟုတ်ဒီမှာဒီရာတော်ရဒီခံမှာနိဗ္ဗာန်ရဆိုတာတရားမှတ်နေတဲ့အခါမှာသိထင်ရှားပါတယ်နော်ဒီမခံတဲ့ပုဂ္ဂိုလ်ညာမတဲ့နိုင်ဘူးတရားတို့ကြံတဲ့နေရာနိုင်ဘူးဆိုတာသိထင်ရှားတယ်ပါဠိတော်ထဲမှာတော့အသက်ကိုပါသွားလောက်အောင်ဖြစ်လာတဲ့ယောဂဝေဒနာတွေတိုင်အောင်ရှုမှတ်နိုင်လို့ရှိရင်တော့မိတို့ကတရားတို့ကြံတဲ့နေမဝေးတော့ပါဘူးရတော့မှာပါပဲဒီခံမျို
ဒီမင်းစင်ပမာကျင့်ဝေရတရားတော့ဒီမင်းစင်ပမာကျင့်ဝေရတရားတော့ဝိပဿနာတရားတွေကိုရှုမှတ်နိုင်မယ်ဆိုလို့ရှိရင်ဝိပဿနာဉာဏ်တွေရင်းချက်လာတဲ့အခါမိတို့လူရှိရတောင်းတာတဲ့တရားတို့တရားများတွေမရရှိသွားနိုင်ပါဘူးလားရရှိသွားနိုင်တယ်အဲ့လိုတရားတို့တရားများတွေလည်းရရှိသွားနိုင်တယ်ယခုမြတ်မောင်မှာလည်းအကျိုးတွေရရှိနိုင်တယ်သိက္ခာနဲ့ပုဂ္ဂိုလ်များဟာတိမခါနဲ့ပုဂ္ဂိုလ်များတော့အပြစ်တရားတယ်သ
ဒီမခန္ဓာတဲ့ပုဂ္ဂိုလ်များဟာဗာတိတရားလဲဆိုရင်ဒီမခန္ဓာတဲ့ပုဂ္ဂိုလ်များကိုသူများတွေမချစ်ကြအောင်မုန်းတယ်။ဘယ်နေရာမှာဆိုဒီခန္ဓာတဲ့ဘောလေးမရှိလို့ရှိရင်ငါ့ကိုချစ်ရင်ဘာမှမခံဘူးလို့ဆက်ဆက်မခံတဲ့ပုဂ္ဂိုလ်ကလူမုန်းတွေမများနေဘူးလား။များတယ်။သူဝါတွေမချစ်ဘူးတဲ့။နောက်ပြီးတော့ရန်သူတွေလည်းများနေတတ်ပါတယ်။ဒီခန္ဓာတဲ့ဘောနဲ့တဲ့ပုဂ္ဂိုလ်ကရန
အပြစ်တွေလည်းများတတ်ပါတယ်တဲ့ဒုပုဂ္ဂိုလ်တွေအတူတူကရွတ်ဆောင်ကြလို့ရှိရင်ပြဿနာတွေမကြမကြပေါ်လာတတ်တယ်တိမခံတဲ့ပုဂ္ဂိုလ်ပါလာလို့ရှိရင်ပြဿနာတွေမကြမကြအပြစ်တွေပေါ်လာတတ်တယ်တဲ့အထာရာဇာတိမှာဖွင့်ပြတော့အပြစ်ဆိုတာဒေါသပါပဲတဲ့ဒေါသနဲ့အပြစ်ကတော့အကြောင်းကျိုးပါပဲဒေါသကြီးလို့ရှိရင်အပြစ်တွေများလာတတ်တာပဲအပြစ်များလို့ရှိရင်ဒေါသကြီးလို့ပါပဲအဲ့ဒါလို့အပ
ตีดาบาระตีดาบาระตีกานิกาลามะละกุยดิอูเนี่ยตีทวาดาบาระเตบิเดนอกกาลามะละงะเยรุจะหยอกทวาดาบาระติมะคันเนี่ยปุคคุเนี่ยหาโธดะตะคันชิโลติมะคันน่ะโธดะเนี่ยติมะคันดาเนี่ยไม่แพ้เป้โธดะเนี่ยโธดะจีเดลูติมะคันနိုင်มูติมะคันနိုင်โลชิเนี่ยโธดะจีเดลูเปะดิโลเปะเปียนๆซะล่ะสิหนีบาระ ติขันธะดาเนมิตรดาเนมิตรดาเนติขันธะดาเนี่ยไม่แพ้เป้มิตรดาများတယ်ပုဂ္ဂိုလ်ติขันธะတယ်ติขันธะလို့ရှိတယ်မิตรดาများတယ်လို့သိရပါတယ်အဲ့ဒီติမခန္ဓာတဲ့ဆောင်ပုဂ္ဂိုလ်အပြစ်များတဲ့ဆောင်ပုဂ္ဂိုလ်လိုက်ဆွဲအောင်မချစ်ရံဘွားအပြစ်များတာဝေဝေပါသီကငရေရောက်ရသည် ติมขันธะเนี่ยปุคคุเนี่ยตุรวาริไม่ฉิบหูเด้เวทนาเว้สุว่าเวทนามาตะบาตะปุคคุเนี่ยတော့ပြောကြံမရှိပါဘူးติมขันธะလို့ရှင်သူကမုန်းလာပါပဲမိမဝေทนาကိုပဲติมขันธะလို့ရှင်လေသူကမုန်းလာမฉิดတော့ဘူးเวทนาရှင်တယောက်သူကတော့เวทนาကတော့တော်တော်ပဲကြီးလိုက်တာအလိုမဲ့អော်လို့ခင်လို့နေလို့ရှိရင်ဒီเวทนาရှင်ကိုငါကပြုစုတဲ့ပုဂ္ဂိုလ်ကကြာတော့ဖြစ်ပါသေးရဲ့လားခင်ပါသေးရဲ့လား မချစ်တော့ဘူးယောဂါကနေနေနဲ့អော်လိုက်တာကြာတော့ငုံလာတယ်ဗျာတိမခန္ဓာတဲ့အတွက်ကြောင့်ချက်ချင်းပဲအပြစ်တွေငုံတဲ့သူကမချစ်ခင်တဲ့အကျိုးထွက်ပေါ်လာတဲ့အပြစ်တွေထွက်ပေါ်လာတဲ့အဲ့လိုတိမခန္ဓာတဲ့ပုဂ္ဂိုလ်များအပြစ်တွေများပြီးတော့နောင်သေးသွားတဲ့ခါကျတော့ဘယ်ရောက်သွားပါလဲငရေရောက်တတ်တယ်တိမခန္ဓာဒေါသတတ်ခံရှိရဲ့ဒေါသတတ်ခံရှိတဲ့ပုဂ္ဂိုလ်များငရေကြရတယ်ဆိုတာပါဠိတ
ဒီမင်းစင်ပါမှာအကျင့်ဝင်ရတရားတော့နောက်ပြီးတော့ညာလည်းမရှိဘူးညာလည်းကင်းတယ်အပြစ်လည်းမရှိဘူးတို့ဘုကုန်းနဲ့အတူတူကနေရလို့ရှိရင်တို့ဘုကဆောင်ရလို့ရှိရင်ပြီးပြီးလေးလေးဖြစ်နေတာလည်းဖြစ်ဒီမပေါ်လာတော့ပြဿနာတွေမပေါ်လာတော့ဘူးတဲ့နောက်ပြီးတော့
tegani gala male dulu, tebo alung a kongle de tuajang ma dui mu wiwe biya date, tebi de na gala male be yau da bale, na di yau dua rale, ma gau ma ula di kana, kongle de ya du di ya nyale ya nainde, yekum ya ma juri le nya zua ngaba do juri ya nainde, era li samuri lai suwa bangle, sikin ya sing, a di kin gua. Matuiva, Piga Nati Yavyati, Chikin Yanshin, Ati Kingwa, Matuiva, Piga Nati Yavyati. ติขันเนี่ยสุราหาเลยตะเกเรนเตยาตบออย่าติขันနိုင်เกเรอะอย่าริโกติขันနိုင်มาดาเนี่ยตะเกเรติขันอย่าหยอดเดอะจองยองนี่ก็ปี่สงนี่โลติขันနိုင်นะโลอะจองยองนี่ก็ปี่สงเนี่ยพัฒกะปี่สงนี่โลติขันနိုင်เนี่ยตบอบาတော့ตะเกเรติขันနိုင်น่ะหมอบูนองတော့ตะเฉิงมาติมะขันနိုင်တော့เดอะจองนี่ဖြစ်ပေါ်လာတဲ့အခါ ติมะขันနိုင်မဲ့နဲ့ဒေါသကြီးဖြစ်လာတတ်တဲ့ဂုံဒီတွေပြတ်သွားတတ်ပါတယ်အဲ့ဒါလို့ကျောင်းသားနေပြီဆိုလို့တိခန်နေတယ်လို့ထင်ရလို့ထင်ရပြီးတော့နောင်တော်ခါမှာတိမခန်နိုင်တဲ့သဘောလေးရှေ့ခါကဖြစ်ခဲ့တာလေးနည်းနည်းပြောပြပါဦးမယ်ရှေ့ခါကအာဝတိပြီမှာဝေဒိဟိကာဆိုတဲ့အိရှင်မကြီးတယောက်ရှိတယ်အဲ့ဒီအိရှင်မကြီးမှာလဲကာလီဆိုတဲ့ အခိုင်းအစ်စုံမတယောက်လည်းရှိသူတို့နှစ်ယောက်တူတူနေတဲ့အနေကဝေရိဟိကာလို့ခေါ်တဲ့အိရှင်မကြီးရဲ့ဂုံတရင်တွေကသိကျော်ကြတယ်ဝေရိဟိကာဟာအကျင့်ကောင်းတယ်သိမ်ချတဲ့စိတ်ရှိတယ်ငြိမ်းအေးတဲ့ဒေါသမရှိဘူးတိခန္ဓာတဲ့သဘောတွေရှိတယ်လို့အိမ်နာနီးပါးရပ်ရွာမှာကျော်ကြားဂုံတရင်တွေကောင်းတဲ့ဂုံတရင်တွေကျော်ကြားတယ်အဲ့လိုကျော်ကြားတာတွေကြားနေရတော့ ကာလီကစဉ်းစားကြည့်တယ်အိမ်ရှင်မရဲ့ဂုံတရင်တွေသိကျော်ကြတယ်ငါရဲ့ဂုံတရင်တော့မရှိဘူးပြီးတော့တကယ်တော့အိမ်ရှင်မမှာတိခန္ဓာနိုင်တဲ့ကောင်းတဲ့ဂုံတွေနဲ့ပြည့်စုံသလားမပြည့်စုံဘူးလားလို့စမ်းကြည့်မယ်လို့စမ်းကြည့်ရသူကဘယ်လိုစမ်းကြည့်လဲလို့ဆိုတော့တနေ့သောအခါကျတော့ခါတိုင်းထနေတဲ့စောစောထတဲ့ကျွန်မအခိုင်းစီသောစောစောထတဲ့ဝကြီးဝင်တွေပြီးပါတော့အဲ့ဒါလို့ခါတိုင်းထနေတဲ့အချိန
ာလီထံလာပြီးတော့မေးရဲ့ကာလီဘာဖြစ်လို့နေမင်းအောင်အိမ်ရလဲလို့မေးမေးခါကျတော့ဘာမှမဖြစ်ပါဘူးရှင်မလို့ကာလီကပြန်ဖြေပြန်ဖြေတော့ဘာမှအကြောင်းမရှိဘဲနဲ့နေမကောင်းတာလည်းမဟုတ်ဘဲနဲ့အကြောင်းမရှိဘဲနဲ့အိမ်နေတယ်လို့ဒါလို့ပြန်ဖြေတော့အိမ်ရှင်မဖြစ်တဲ့ဝိရိကညနာနဲ့တည်းပြတ်သွားတယ်မျက်မှောက်ကျုပ်သွားတယ်မြမကျုပ်သားကဘာမှမပြောဘဲနဲ့ပြန်သွားပြန်သွားတော့ကာလီကရိတ်မိလိုက်တယ်အင်းအိမ်ရှင်မတော့ဒေါသရှိတာပဲသူပြိခါနေသလားငါကောင်းလို့သူခေါင်းနေတာပဲသူ့ခုံတရင်တွေကြော်ကြားနေတာပဲလို့ဆိုပြီးတော့နောက်တနေ့တကကာလီကနေမင်းအောင်အိမ်နေလိုက်ပြန်ရောအိမ်နေလိုက်တော့အိမ်ရှင်မဖြစ်တဲ့ဝိဟိကသွားပြီးတော့မေးပြန်တယ်ဟဲ့ကာလီဘာဖြစ်လို့နေမင်းအောင်အိမ်နေရတယ်လို့ပြီးတော့ရှင်မရဲ့ဘာမှမဖြစ်ပါဘူးလို့ပြောတော့မကျေနပ်တော့အကြောင်းမဲ့မိမိအောင်အိမ်တော့မကျေနပ်တော့မျက်နာပြည့်ယုံနေမကတော့ဗဇက်ကပဲပြောလာတယ်ရုပ်မာတဲ့ဂျုံမငါမနေမသိဘူးလားနေပြီမနော်စသည်ဖြင့်ချိန်ပေါင်းရေရွတ်လာတယ်တဲ့ကာလီယာအဲ့ဒါကြတော့ပို့ပြီးတော့ထင်ရှားတယ်ထင်ရှားအောင်နောက်တနည်းစမ်းကြည့်ဦးမယ်လို့ဆိုပြီးတော့နောက်တနည်းတဲ့သုံးရက်မြောက်နေကြတော့လေဒီလိုပဲနေမိအောင်အိမ်နေလိုက်အိမ်နေလိုက်တဲ့အခါအင်းရှင်မဝိရိကလာပြီးလာမေးပြန်တယ်ကာလီဟိကာလီဟေးစီလို့ကဟေးကျွန်မကာလီကျွန်မနေပါလို့နေမင်းအောင်အိတ်ရရတယ်စကားလည်းကြမ်းလာတယ်အဲ့တော့ကာလီကတော့ကောင်းကောင်းမဖြစ်ရဲ့ဘာမှမဖြစ်ပါဘူးရှင်မရဲ့လို့သူတို့ဖြေတော့စိတ်ဆိုးပြီးတော့စကားမင်းတို့ဆွဲပြီးတော့ခေါင်းဝင်ရိုက်ခွဲလိုက်တယ်သွေးဖြာဖြာယူကြလာတယ်ယူကြလာသွေးတွေကြလာတော့ကာလီကအိနာကြီးချင်းတွေကိုသွားပြီးတော့ခေါင်းခွဲကြီးကိုပြတယ်။တိမ်မွေးတဲ့နူးညံ့တဲ့ဒေါသမရှိတဲ့သီခါနဲ့အိရှင်မဟာကြည့်ကြပါဦး။
တယ်လို့ရဲ့ရဲ့စစ်တဲ့လောက်ရတယ်တယ်လို့ကျွန်မတရားဝတရားကြီးပြုံးတဲ့ကျွန်မတရားကိုဒီလိုပဲရဲ့စစ်တဲ့လောက်ပြပါတယ်လို့ကောင်းဝဲကြီးကိုအိမ်လွားစဉ်ရိုးရှောက်ပြီးတော့ရှောက်ပြပါတယ်တဲ့အဲ့လိုရှောက်ပြတဲ့အခါအနာမီဝါငကွာချင်းမုန်နေကြတယ်ပိသကဝီရိကကိုပြန်ပြီးတော့ကဲ့ရကြတယ်ဝီရိကဟာဒုထင်းတယ်လို့မဟုတ်ဘူးတကြမ်းများမှလားတဲ့ရဲ့စစ်ပါလားဒီခဏနဲ့တော့မရှိဘူးနှိ
ตบอเนี่ยปี้ส่งลงหมอกเป้เนี่ยเตียรอว่าอย่าติขันနိုင်เนี่ยอินอาไม่ရှိပါเว้เนี่ยอาจารย์เจ้านี่อ่ะปี้ส่งนี่ได้ด้วยจ้ะติขันนี่โหลทีนอ่ะบ่แม้ติขันနိုင်เนี่ยอาจารย์นี่ได้ด้วยรอตุ๊ยอ่ะติขันเนี่ยกองนี่ไม่เป็ดดွားอูล่ะเป็ดดွားပါเลยตะแกอยู่ชุมาตัดเดปกุสโลษิยชุมาไล่โหลษิยเดี๋ยวโกมุ่งน่อมุ่ดิลุนอยู่ได้ที่ยောက်နိုင်มามล่ะไม่ยောက်နိုင်แม้อะคุ ပြန်နာပြီးတော့ယောဂီတွေဆိုရင်ဒီအဆင့်ကိုရောက်သွားနိုင်မှာမလားမရောက်သွားနိုင်ပါဘူးရောက်သွားရင်တော့လည်းမရှိမှတတ်သေးလို့ပေါ့လေမရှိမှတတ်ဘူးဆရာကောင်းတပည့်မပြီးသားဘူးလို့ပြောပြောရမှာပေါ့ပြောရမှာဒီအဆင့်ကတော့မရောက်နိုင်ပါဘူးမတကာမျက်နှာပြည့်အောင်လို့ကိုယ်ရှိချင်နေရှိမလားတော့မသိဘူးမျက်နှာပြည့်လာတဲ့အဆင့်တောင်မှရောက်ချင်မှရောက်မယ်စိတ်ဆိုးတယ်စိတ်ဆိုးတယ်ကာလီတီလို့ယူရနေမှန်းသိပို့ပြ
ကြည့်နေကြည့်နေအောင်မမုန်းသွားဘူးလားချစ်ခင်သေးရလားမချစ်ခင်တော့ချစ်ချင်းအကျိုးပေးတာဒီမခံနိုင်တော့ဒေါသကြီးရဲ့ပုဂ္ဂိုလ်များချစ်ချင်းပဲဂုံတိတ်ခါဒီမကြဆင်းသွားနိုင်ဘူးလားပြစ်တီချစ်ချင်းရတယ်အဲ့ဒီသာမုလေးပြန်ဆိုကြတော့မချစ်ရံဘွာမချစ်ရံဘွာအပြစ်များကပြစ်များကဝေဝေပါပြစ်ပါပါဒီကငရဲ့ရောက်ရသည်ပြစ်ပါ ချစ်ခင်ရန်ချင်းအပြည့်ကင်းကွာမတွေ့ပါသီဃာနတ်ကြီးရောက်ရသည်ချစ်ခင်ရန်ချင်းအပြည့်ကင်းကွာမတွေ့ပါသီဃာနတ်ကြီးရောက်ရသည် ကိုယ်တွင်းကိုယ်ပါကဖြစ်ပေါ်လာတဲ့မကောင်းတဲ့စကားအတွေ့အထိတွေဖြစ်ပေါ်လာတဲ့မခံလာတဲ့သဘောတွေကိုသိခံနိုင်တာဟာလေတရားဥပဒေအမြတ်ရခြင်းအကြောင်းတပါးပဲဆိုတာထင်ရှားသွားပါပြီအဲ့ဒီသံဃာတွေဆိုပြီလားမဆိုရသေးဘူးတင်နော်မကောင်းစကားဝေဒနာများအောင်သာသိခံနိုင်ရမည် မကောင်းစကားဝေဒနာများအောင်သာသိခံနိုင်ရမည်။အဲ့ဒါလို မကောင်းတဲ့စကားတွေမျိုးခန္ဓာကိုယ်ရင်းကဝေဒနာတွေကိုအောင်သာသိခံနိုင်တဲ့ပုဂ္ဂိုလ်များတရားဥဒိယများရာချင်းရဲ့အကြောင်းတစ်ပါးနဲ့ပြည့်စုံနေတာပါပဲတဲ့။တတိယမြောက်ပြီးတော့သရုပ်ထမြောက်သွားလဲသွားတတ်ရမယ်။မင်းရဲ့စင်ဟာစင်သေးစေခိုင်းတဲ့အရာကိုတဲ့တယ်မမှရှင်မြန်စွာသွားတတ်တယ်လို့ဒါသနာပေါင်းမှလည်းမိမိတို့တခါတစ်ခေါက်မှမရောက်ဘူးသေးတဲ့နိဗ္ဗာန်ချမ်းသာကိုရှင်မြန်စွာ
ว่าอย่างนี้เด้อไอ้ตัวตัวนั้นเนี่ยปกุญญาหาเลยญาณสวาเพ่ยะตารอสิอริยะဖြစ်တို့ရောက်ချင်းဒီလိုတရားတို့တရားများတွေရချင်းရဲ့အကြောင်းတော့ပါပဲတဲ့နိဗ္ဗာန်ချမ်းသာကိုမြင်မြန်စွာသွားတတ်တာလေတရားတို့တရားများရချင်းရဲ့အကြောင်းမယ်နိဗ္ဗာန်ကိုခြေဖြင့်သွားလို့တော့မရောက်နိုင်ဘူးဘာဖြင့်သွားရမလဲအကျင့်သိက္ခာဖြင့်သွားရမယ်မြင်မြန်စွာသွားရမယ်မြင်မြန်စွာသွားတယ်ဆိုတာနိဗ္ဗာန်ချမ်းသာကိုအရောက်
ဝိပဿနာအားထုတ်ရှုမှတ်နေလို့ရှိရင်နိဗ္ဗာန်ကိုတဲ့တဲ့လင်းမြန်သွားနေတာပဲမပြတ်မလရှုမှတ်နေတာနိဗ္ဗာန်ကိုလင်းမြန်သွားသွားနေကြတာပဲကိုယ်ရဆန်းနေထိုင်နေထားတဲ့ဂိုင်းနေယူတဲ့ကြွတယ်နှမ်းနေချတယ်ဖောင်းနေပိန်နေလို့မှတ်နေတာမပြတ်မလမှတ်နေတာနိဗ္ဗာန်ချမ်းသာကိုလင်းမြန်သွားသွားနေကြတာပဲဘာနဲ့သွားနေကြလဲဆိုမက်ကြီးရထားနဲ့လင်းမြန်သွားသွားနေကြတာပဲအဲ့ဒီမက်ရင်ရထားနဲ့လင်းမြန်သွားသွားတာကိုတော့သွားပုံလေးကိုတော့သမဏနာသားရဲ့ဝတ္ထုလေးနဲ့ရှင်းပြဆိုတရားဆုံးသားရအောင်တဲ့ဒီခါကမြတ်စွာဘုရားလက်ထက်တော်ခါကမြတ်စွာဘုရားတောင်းထီးပြီးဒီလိုအကြောင်းတော်မှာတရင်သုံးနေတော်မူသောအခါမှာအမျိုးသားတယောက်ဟာသံဃာရဲ့အဖြစ်ကိုမြင်တော့ဒါသနာပါဝင်ဒါသနာပါဝင်ပြီးတော့ယဟန်ရဲ့ချင်းဝတ်ဒီကံကြီးကံငယ်ဒီအသင့်တန်တမ်းမြောက်သင်ကြားပြီးတဲ့အခါငါဝါပြည်ပြီးတဲ့အခါမြတ်စွာဘုရားထာမတရားတောင်းတော့တော်ထွဲတရားဒီအာထုတဲ့ကံမှာမြတ်စွာဘုရားညွှန်ကြားလာတာတော့ဤ300မှာတရားအိပ်ရမယ်ကြံတဲ့အချိန်ကြီးမှာရှုမရမယ်လို့ညွှန်ကြားညွှန်ကြားတဲ့အတိုင်းသူကမဟုတ်ပါဘဲနဲ့ဤ300လုံးပဲတရားရှုမှဣခင်အရိယာဘုံမရှိတော့ဘဲနဲ့နိုင်လျှောက်ခြင်းအရိယာဘုံနဲ့ထိုင်ခြင်းအရိယာဘုံနဲ့တရားရှုမှတ်တဲ့အခါကျတော့အစာကလည်းနည်းအားလာလဲနေတဲ့အတွက်ကြောင့်အဲ့ဒီယဟန်ဟာတညတော့ဖြတ်ပြီးတော့ပြန်တော်မူသွားပြန်တော်မူသွားတော့ဘယ်ရောက်သွားတယ်ဆိုဥပဒနာရှင်ရင်ပြန်တော်မူသွားတဲ့အတွက်ကြောင့်တာဝရိနာနတ်ပြည်သို့ရောက်သွားကြားလက်ကြဘူးကြပါလိမ့်မယ်တာဝရိနာနတ်ပြည်သို့ရောက်သွားတဲ့အခါအိပ်ပျော်နေတဲ့ယောက်ျားနိုးလာတဲ့အလားဝါနဲ့ဆိုတာဝရိနာနတ်ပြည်မှာ16နှစ်19နှစ်သားအယွန်းသားကြီးသွားဖြစ်ဘိုးဘအရာတခုကြလာသလိုအဲ့ဒါလိုသူရဲ့ဗိမာန်ကြီးမှာသွားဖြစ်တဲ့အခါဗိမာန်ကကျူးဆူစောင့်နေကြတဲ့နတ်သမီးတွေကမြင်ကြတဲ့အခါဒုရယတွေကင်ပြီးတော့လာကျူးဆူကြလာဝန်းရံကြလာဝန်းရံကြတာကိုသူမြင်တဲ့အခါမှာဒီနတ်သားမြင်တဲ့အခါမှာနတ်သားကနတ်ဖြစ်နေမှမသိသေးတော့သူရဲ့အပေါ်ယုံနယုံကြီးကိုသင်္ကန်းတော်ကြီးချုံလိုက်ချင်းချုံတော့စက်ကုံတွေချထားချထားတော့နတ်သမီးတွေကသိတယ်ဒီနတ်သားကြီးကတော့ယဟန်ဘွားကလာခဲ့တာပဲနတ်သားဖြစ်နေမှလည်းမသိသေးဘူးနတ်သားမှသိသွားအောင်တော့လုပ်ရအောင်ပဲဆိုတော့သူတို့ကဘာပြောကြလဲဆိုရင်အတင်နတ်သားနတ်ပြည်ဆိုတာဟာယဟန်တရားတွေအာထုတ်ဖို့ရနေရာဌာနမဟုတ်ပါဘူးနတ်စည်းစိမ်နဲ့ပျော်ပါတဲ့နေရာဌာနပါလို့နတ်သမီးတွေကဝိုင်းပြောကြဝိုင်းပြောကြဘယ်လဲသူကသတိမရဘူးသူကတို့ယဟန်လိုပဲအောင်းမင်းနဲ့ပို့ပြီးတော့စက်ကုံတွေတွေချတာ။နတ်သမီးတွေကမဖြစ်သေးဘူး။သိအောင်လုပ်မှပဲဆိုတော့သူတို့ဂိုင်းလာတဲ့ဒူရီယာတွေတီးကြ၊မှုန့်ကြ၊ကကြ၊ခုံကြ။အဲလိုတီးကြ၊မှုန့်ကြ၊ကကြ၊ခုံကြတယ်လေ။နတ်သားကြီးကသတိမရဘူး။သတိမရဘူး။သူကတို့ယဟန်လိုပဲချင်းနေစက်ကုံတွေပို့ချတာ။ဒီတော့နတ်သမီးတွေကဖြစ်ချင်ဘူး။သိအောင်တော့လုပ်မှပဲဆိုပြီးတော့ကိုလုံးပေါ်မှန်ကြီးယူခဲ့ပြီးတော့ဒီနတ်သားရှိမှသွားချထားပေးလိုက်။ပါချပေးလိုက်တဲ့ခါကျတော့မှန်နဲ့မှသူ့ရဲ့နတ်သားပုံတရားကြီးမြင်ရတော့ထိတ်လန့်သွားတယ်ဘယ်နဲ့လဲနတ်သားကြီးဖြစ်နေပါရောစိတ်လည်းကြီးကျက်ပြက်သွားတယ်တဲ့မိမိလိုချင်လို့ပေလောက်အောင်အာထုတ်ခဲ့တာကနိဗ္ဗာန်ချမ်းသာကိုလိုချင်လို့အာထုတ်ခဲ့တာဘာမဟုတ်တဲ့နတ်ကြီးရောက်လာပါလားလို့စိတ်တွေသိပြီးတော့ဆုံးမြင့်သွားတယ်စိတ်မကောင်းဖြစ်သွားတယ်ဒါရတယ်မဟုတ်ဥပမာပြတာတော့သူစိတ်လိုချင်လို့လက်ခွက်ပွဲဝင်ပြီးတော့လက်ခွက်ထိုးတာဟာတသိရတဲ့အခါကျတော့ဘာရလဲငုံလာဥသိတသိရတယ်လို့ပဲဖြစ်သွားတယ်သူစိတ်ကြီးအလုံးမဲ့မကောင်းဖြစ်ပြီးတော့ချက်ချင်းပဲမြတ်စွာဘုရားရှိတော်မူရာအာဓိပ္ပိစီရင်ကြောင်းတော်လို့ဆင်းလာတယ်နတ်ပိမှန်တဲ့ကိုမဝင်သေးဘူးသီလတွေလည်းမပြတ်သေးဘူးရဲ့မြတ်စွာဘုရားရှိတော်မူရာချက်ချင်းအာဓိပ္ပိစီရင်ကြောင်းတော်လို့ဆင်းလာသူရဲ့နောက်ပါနာသမီးတထောင်နဲ့လိုက်လာကြာပြီးတော့မြတ်စွာဘုရားထံရောက်လာတဲ့ခါကျတော့မြတ်စွာဘုရားကိုရှောက်ထားတယ်။ဣစ္ဆရာကနာသင်္ကုဋ္ဌံ ပိတာသာကနာတိဝိတံ
Wananda mohana nama katanya drabhuidhati. Itu nyat suami yang syauta. Dibay karo. Nada mibang tindam maga shijwani ye. Tasi mibhudu miwe ya pite. Nadaari wo teya syangwe maimezi dade. Di nando ute. Nadaari wo teya syangwe maimezi dade. Di nando uyendi tega dibido. Belu. ဒီမြန်စွာထွက်ကြည့်ရပါမယ်ခင်ဗျာလို့မြတ်စွာဘုရားကိုရှောင်ထားရှောင်ထားတော့အဲ့ဒီမှာမြတ်စွာဘုရားကဒီမြန်စွာထွက်ကြည့်ရမယ်မိဘကိုဒီမြန်စွာသွားဘွာရေးရထားဒီမြတ်စွာဘုရားအဲ့ဒီမှာဟောကြပါဘူးဘုသူကနာမတော်မေကောအဘိယနာမသာရိတာဘထောအကုသနောနာမဓမ္မစကိတံဤတော်ဣရိတတ္တာအပါလမောတတိယတ္တပရိဝါရဏံ မဟာန္တာသိဉ္ဇူမိတာမာဒိဋ္ဌိပုရိသောယသဣဒာရိတံယာနာအိဋ္ဌိယပိသဒဝါသဝေဣတိနယာနိနနိဗ္ဗာန်တိဝတာနိကေလို့ဂါထာ၃ခုဖြင့်မြတ်စွာဘုရားညွှန်ပြတယ်နိဗ္ဗာန်ဒီဟုသောအရတ်ကိုရှင်မြန်စွာသွားဘူးယာလမ်းနဲ့နိဗ္ဗာန်ဒီဟုသောအရမျက်နာတို့နိဗ္ဗာန်ဒီဟုသောအရတို့ဘေးပင်အရတို့ရှင်မြန်စွာသွားဘူးယာ မဂ္ဂင်ယထာမြတ်စွာဘုရားညွှန်ပြတယ်။သင်ပြီးသွားရမယ်ဒီနောင်တော်ဥယျံတော်အမိုက်တော်တွေကပြီးသွားရမယ်သင်ပြီးသွားမယ်လမ်းကားတော့တခြားလမ်းမဟုတ်ဘူးသင်ယဟန်ဘဝကရှင်းကြံခဲ့တဲ့ဝိပဿနာဒီဟုတော့မဂ္ဂင်နာမယ်လို့မြတ်စွာဘုရားညွှန်ပြ။သင်ဘေးကင်းအရာသင်ပြီးသွားမယ်ရကတော့တခြားရမဟုတ်ဘူးသင်ယဟန်ဘဝကရှင်းမှန်းခဲ့တဲ့နိဗ္ဗာန်ချမ်းသာဒီဟုတော့အရာပဲ။ သင်ပြီးသွားရမယ်ရေရထားကတော့အချားရင်မဟုတ်ဘူးစိတ္တိကဝိရိယလို့ခေါ်တဲ့ကိုမူယာစိတ်မူယာတွေကိုမှတ်မိအောင်ကြောင်းကြစိုက်ပြီးတဲ့အတ္တမမီတဲ့စိတ္တိကဝိရိယဒီလိုဘိင်္ဂတခုသွားရင်ရချင်းစတဲ့အရိယာပုဒ်ဒီရှင်မြဲတိုင်းဖြစ်နေအောင်ကြောင်းကြစိုက်ပြီးတဲ့ကာယကဝိရိယဒီလိုအတ္တမမီတဲ့ဘိင်္ဂတခုဒီဘိင်္ဂဗိဒ္ဒထားတဲ့ဝိပဿနာရေရထား ဣတိဝဒ္ဒဘာဒီဟုသောနောက်မီခုံရှိတဲ့မဂ္ဂင်ရေယထာတတိဒီဟုသောအကာယံရှိတဲ့မဂ္ဂင်ရေယထာဝိပဿနာသမာဓိဖြေသွားရှိတဲ့မေသမာဓိဒီဟုသောယင်ပေါင်းသမာရှိတဲ့မဂ္ဂင်ရေယထာဖြင့်သင်ပြန်သွားပြီးသွားရလိမ့်မယ်လို့မဂ္ဂင်ယင်ဖြင့်ပြန်သွားပြီးသွားရလိမ့်မယ်လို့မြတ်စွာဘုရားမိတ်ကြတယ်အခုလည်းဒီတိုင်းပဲ ဝိပဿနာရှုတဲ့နေရာဖြင့်ဝိပဿနာရှုမှသာလည်းမဂ္ဂင်ယင်တွေဖြစ်လာတယ်ဝိပဿနာရှုနေခြင်းအမှုတို့မဂ္ဂင်ယထာဖြင့်နိဗ္ဗာန်ဒီဟုသောအယထာနာသို့ဘေးကင်းရာယထာနာသို့ညီမြန်စွာပြီးသွားနေကြတာပဲအခုယောဂီမှတ်နေကြတာအဆက်မပြတ်မှတ်နေလို့ရှိရင်ပြင်းမြန်စွာနိဗ္ဗာန်ကိုပြီးသွားနေတာပါပဲတဲ့ဘာုံနဲ့ပိန်နဲ့ထိုင်းနဲ့ထိရဲ့ကွေးနဲ့စနဲ့ကိုင်းနဲ့ယူရဲ့တွားတယ်နှမ်း
ဒီမင်းစင်ပါမှာအကျင့်ဝရတရားတော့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 ဒီမင်းစင်ပါမှ
yata tadi di uro akaya chi de megin yata vipadana dhamma dekhi chi dwa chi de metta ma dekhi yin maung dhamma a phin maung ni de yata chi de amyo da amyo tami ri ya tani do khama moksha be nibbana chan na ko yauk twa lai me lo nyat saw bya gara tong go phin ho cha ba de ai lo nyat saw bya ai tong ma hnyon cha de ne itra tong ma hnyon cha de dai ชุมัตตนี้อาภิเนกังก็ชี้เมียนตัวตวาดัตตะหาเตียรุติยะเนี่ยก็ยะနိုင်ခြင်းအကြောင်းတွားပါပဲသင်ဟာသင်ဒိဋ္ဌိယာအရက်ကိုရှင်းเมียนตัวตวาดတဲ့ကဲ့သို့မိမိတို့တခါတစ်ခေါက်မှမရောက်ဘူးတဲ့အယထာနာကိုชุมัตချင်းတိဟုတော့วิปัตตนาမဂ္ဂင်ရထားဖြင့်ရှင်းเมียนตัวตวาดနေခြင်းဟာလေတရားတို့တရားများရနိုင်ခြင်းအကြောင်းတပါးပဲလို့နာသားရဲ့ဥဒ္ဒါရကကိုထောက်ထားသွားပြန်သိရပါတယ် ကြည့်ရတော့သုံးပါပါရည်ရွယ်ရနေရခုကနိုင်ရှင်သည်ဒီပါတော့အင်္ဂါနဲ့ကြည်ဆုံးတော့ရှင်သည်
မင်းရှင်ဖြစ်သွားတဲ့ကဲ့သို့၄ပါးသောတရားတို့နဲ့ပြည့်စုံအောင်ကျင့်ကြံနိုင်သောပုဂ္ဂိုလ်တို့သည်မြတ်စွာဘုရား၏သာတော်နာဂသုဒ္ဒံဒေသနာကိုနာကြရသဖြင့်ထိုသုဒ္ဒံဒေသနာတို့မှာလာတော်အတိုင်းလိုက်နာကျင့်ကြံပွားများအားထုတ်နိုင်ကြပြီဖြင့်မိတို့လိုရှိရာတောင်းတာတဲ့ဒုက္ခကတိန်ကျင့်ရာဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုလွယ်ကူတော့ခြင်းဖြင့်ပြင်းပြင်းထန်စွာဆက်ရောက်၍မြတ်မောင်